အားလုံးမင်္ဂလာပါအခုဆီဒနီဩစတြေးလျနိုင်ငံမှာည9:40ရှိပြီပေါ့လေဗမာနိုင်ငံမှာတော့ညနေပိုင်းခင်မှာပေါ့နော်ဒီနေ့ကျွန်တော်ပြောမှာအရေးကြီးတဲ့အကြောင်းအရာတွေပြောမှာဖြစ်တယ်ဘယ်တော့မှပြောမှာတော့ပါလဲဆိုတော့စကိုင်းဖိုတာနဲ့ပတ်သက်တဲ့နော်အမြင်ကိုပြောမှာဖြစ်တယ်စကိုင်းဖိုတာမှာဆွေးနွေးကြတဲ့အဖွဲ့တွေမှာပုံဝင်လေးလေးနဲ့ Federal Democracy ဆိုတဲ့အခမ်းအနားတွေလည်းပါတယ်အဲအဲ့ဒါနဲ့ပတ်သက်လို့ပေါ့လေကျွန်တော်ရဲ့သုံးသပ်ချက်အမြင်ကိုပြောမှာဖြစ်တယ်ဒုတိယတစ်ချက်ကတော့ NUG ကပညာရေးဝန်ကြီးဌာနနဲ့ပြီးတော့အကြောင်းသားတွေကိုစစ်ကြုံပညာရေးဘာဖြစ်အကြောင်းမတက်ဘူးဆိုပြီးတော့ထပ်ပြီးဂျင်းတွေထည့်နေကြပြန်ပြီဗျအဲ့တော့အဲ့ဒါနဲ့ပတ်သက်လို့အမြင်နဲ့ပြောမယ်နောက်တစ်ခုကတော့နော်နေကြီးရဲ့ပြည်ထောင်ရေးဝန်ကြီးလွေကိုလက်ကမကိုးနေလာပါသွားပြီးတက်တယ်စစ်တယ်လို့ပြောတယ်ဗျတကယ်တကယ်မှာတေချာချာစစ်စစ်ပေါ့ကြည့်လိုက်တော့အဲ့ဒါတမဟာငါးနယ်ပြည်မှာရှိတာအဲ့ဒါကိုထပ်ပြီးတော့တင်ပြီးတော့ထပ်ဂျင်းတဲ့နေရာလေအဲ့တော့တော်လာရင်မှတကယ်တကယ်တိုက်ပွဲဝင်တဲ့တက်နော်အဖွဲ့အစည်းတွေနိုင်ငံရေးအဖွဲ့အစည်းတွေကတကယ်တမ်းကိုနော်ဖက်ဒရယ်ဒီမိုကရေစီဖြစ်ဖို့တော်လာရေးကိုအမြင့်ပြဖို့နော်ဒီစစ်အာဏာရှင်ကိုအမြင့်ပြဖို့အတွက်တိုက်နေတဲ့အချိန်မှာအဲ့ဒီမဟုတ်ဟုတ်ကဟာတွေရနေပြီးတော့နော်ပေါက်တက်ခဲ့ရတဲ့လူတို့ကိုဂျင်းတယ်နေလားအဲ့တော့အမှန်ကိုပြောတဲ့လူတွေကြောက်လဲတပါဒီပါညာအဲ့ဒီစကိုင်းဖိုတာကိုလဲတပါဒီကိုပြောမလို့အောင်ဒီကောင်းလေလောစရာတော့ငကြီးကတော့စာဖို့ထားတာပဲနော်အဲ့တော့အဲ့ဒါနဲ့ပတ်သက်လို့ကျွန်တော်အမြင်တွေပြောမှာဖြစ်တယ်နော်အဲ့တော့ဘယ်တော့မှသူစာပြောမှာစကိုင်းဖိုတာအကြောင်းပြောမယ်ဒါစာထုတ်ထားတာပေါ့လေစာထုတ်ဖို့ဒါစကိုင်းဖိုတာပေါ့နော်စကိုင်းဖိုတာကစကိုင်းဖိုတာနဲ့ပထမအကြိမ်ထုတ်ပြန်ကြေညာချက်တဲ့စာအမှတ်1မြင်းတော့2023နဲ့နေဆိုရဇွန်လ1ရက်2023ခုနှစ်ဒီနေ့ပေါ့နော်အဲ့ဒါနဲ့ပတ်သက်တဲ့ထုတ်ပြန်ကြေညာချက်ကိုဖတ်ပြမယ်ပထမအကြိမ်စကိုင်းဖိုတာဟိုရဲ့30ရက်5လ2023မှာ31ရက်5လ2023အထိ2ရက်တိုင်တိုင်အောင်မြင်စွာကျင်းပခဲ့ပြီးတိုင်းအတွင်းရှိ28မြို့နယ်တွင်အခြေစိုက်ဒေါ်လာရဲ့ဖွဲ့စည်းပေါင်း183ဖွဲ့နဲ့တက်ရောက်လေ့လာသူ32ဦးတို့တက်ရောက်ဆွေးနွေးခဲ့ကြပါသည်တဲ့အဲ့တော့အဖွဲ့အစည်းပေါင်း183ဖွဲ့ရှိတယ်ဒေါ်လာရေးအဖွဲ့အစည်းတွေပေါ့လေအဲ့ဒီမှာလေ့လာတဲ့လူတရားလည်း31ယောက်လေ့လာတယ်အဲ့တော့မိဖက်အဖွဲ့အစည်း29ဖွဲ့မှတဝန်လာများရရှိမှတ်တမ်းတင်ခဲ့ပါသည်တဲ့ဖိုလန်တွင်နိုင်ငံရေးကဏ္ဍစီရေးကဏ္ဍဒေသတရားအုပ်ချုပ်ရေးကဏ္ဍအထွေထွေကဏ္ဍဟူ၍ကဏ္ဍဤ၄ရပ်ကိုဆွေးနွေးအပြေရှာခဲ့ကြသည်တိုက်ဤအနာဂတ်ရေးရနှင့်ပတ်သက်၍နိုင်ငံရေးကဏ္ဍစီရေးကဏ္ဍဒေသတရားအုပ်ချုပ်ရေးကဏ္ဍအထွေထွေကဏ္ဍ CDM တန်စာရစစ်ရှောင်းကုကယ်ရေးစတော်ကဏ္ဍကြီးများကိုစုပေါင်းဆွေးနွေးခဲ့ကြပါသည်တဲ့ထိုမှာတစ်ဆင့်အောက်ပါသဘောထားစုစည်းကြံများရရှိပါသည်တဲ့နံပါတ်1စကိုင်းတိုင်းတွင်စစ်အာဏာရှင်စန့်ကြီးရေးဒေါ်လာရေးတွင်ပါဝင်နေကြသည့်နိုင်ငံရေးဒေါ်လာရေးအဖွဲ့အစည်းများအကြအားလုံးပေါင်းစပ်ညှိနှိုင်းဆွေးနွေးဆုံးဖြတ်ချက်ချနိုင်သည့်တိုင်းအတိုင်းပင်ခံကောင်စီသို့မဟုတ်အစုအဖွဲ့တစ်ခုကိုတည်ဆောက်ပြီးအာဏာရှင်စနစ်အပါအဝင်အာဏာရှင်စစ်အာဏာရှင်စနစ်အပါအဝင်အာဏာရှင်စနစ်အားလုံးအပြည့်တိုင်ချုပ်ငြင်းရေးကိုယ်ပိုင်ပြဋ္ဌာန်းခွင့်ကိုယ်ပိုင်အုပ်ချုပ်ခွင့်ရရှိရေးနှင့် Federal Democracy စနစ်ပေါ်ထွန်းရေးတို့ကိုဖော်ဆောင်ရန်ညီမှန်းသည်တဲ့အဲ့တော့ဒါနဲ့ပတ်သက်လို့ကတော့ဒါစကိုင်းဖိုတာရဲ့နော်သူအချက်အဓိကအချက်တွေပေါ့လေစကိုင်းဖိုတာမှာသူတို့ဘာတွေလုပ်မလဲနော်ဘလို့အဓိကကြားတဲ့အချက်တွေကိုသူကပြောရတာပေါ့နော်အဲ့တော့ဒါနဲ့ပတ်သက်လို့ကျွန်တော်အမြင်ကိုပြောရရင်တော့ဒါစကိုင်းဖိုတန်ကနော်ဖက်ဒရယ်ဒီမိုကရေစီတဲ့အမတန်ကောင်းတာပေါ့ဘာကြောင့်လဲဆိုတော့ခင်ဗျားတို့သိတဲ့အတိုင်းပဲလေစကိုင်းတိုင်းဆိုတာကအမတန်စစ်တန်ကိုခံခဲ့ရတဲ့အချိန်နော်စကိုင်းတိုင်းရဲ့စစ်တန်ခံရတယ်အဲ့လိုစစ်တန်ခံရတဲ့အပြင်မှာဘာမှစကိုင်းကိုမှကူတာညီတာတွေလည်းမရှိဘူးမရှိဘဲနဲ့နော်ဒီမှာရှိတဲ့အဖွဲ့အစည်းတွေကတူမီနဲ့ပဲတိုင်နေရတယ်အဲ့တော့တိုက်တဲ့အခါမှာကြတော့နော်ဒီစကိုင်းတိုင်းမှာရှိတဲ့တကယ်မြေပြင်မှာတော်လာတိုက်ပွဲဝင်နေတဲ့နော်တော်လာရင်အဖွဲ့အစည်းတွေပြည်သူတွေပေါ့နော်ပြည်သူတွေကနေပြီးတော့မှစုစည်းရမယ်ပြည်သူကိုယ်စားလှယ်တွေရွေးချယ်ရမယ်အဲ့ဒီကမှတစ်ဆင့်နော်အစိုးရထူထောင်ရမယ်ပြည်နယ်အစိုးရနော်နောက်ဆုံးဗမာပြည်နယ်အစိုးရပေါ့နော်တိုင်းဒေသကြီးအစိုးရဗမာပြည်နယ်အစိုးရဒါတွေထူထောင်ရမယ်ဒါကဘာလဲဆိုရင်အမတန်နော်လုံးဝလုံးထိုက်တဲ့အချက်ပေါ့အထူးသဖြင့်ဒီမှာပေါ်ပြထားတာကဘာလဲဆိုတော့စစ်အာဏာရှင်စနစ်အပါအဝင်အာဏာရှင်စနစ်အားလုံးအပြည့်တိုင်ချုပ်ငြင်းရေးတယ်ဒါအမှန်တော့နော်လက်ခံရမယ့်အချက်ပဲဘာကြောင့်လဲဆိုတော့ဗမာနိုင်ငံမှာနော်စစ်အာဏာရှင်တွေမကဘူးအာဏာရှင်မှတော့ချုပ်ငြင်းရမယ်တပါတီအာဏာရှင်
မဆာရာခိကလည်းတမာဒီအာနာရှင်ပဲဒီမိုကရေစီအယောင်ပြတဲ့အာနာရှင်နော်ဂျီနိုဆိုက်ကိုဖြစ်စေတဲ့အာနာရှင်ဒီပါတီတစ်ခုတည်းရပဲလွှမ်းမိုးပြီးတော့ပဲအကုန်လုံးဂျင်းထဲတဲ့အာနာရှင်ဒီလိုအာနာရှင်တွေအကုန်လုံးကတိုင်းပြည်ကိုဖျက်နေတာတိုင်းပြည်ကိုဖျက်နေတာဘာကြောင့်လဲဆိုတော့နော်နိုင်ငံရေးသမားတွေကဘာမှနိုင်ငံလွတ်လာရပြီးခဲ့ခဲ့ရမမမကနာကြီးလုတ်လာတာဗျဗမာနိုင်ငံကိုဗုဒ္ဓဘာသာနိုင်ငံအဖြစ်ကျင်ညာလိုက်တယ်အဲ့ဒီမှာနော်တခြားဘာသာဝင်တွေကနေပြဿနာတွေတက်တယ်နော်ဝန်ကြီးချုပ်ဦးနှောကနေပြောနော် KNDO အဲ့တော့ကရင်ပေါ့လေလူချင်းတိုက်ယူလို့ပြောတယ်တော့မဖြစ်စ်ပဲနဲ့ကပြည်လွှဲစစ်တွေဖြစ်တယ်ဒါတွေအကုန်လုံးကဘာလဲဆိုတော့လူမျိုးကြီးဝါဒကိုအခြေခံထားတဲ့အာဏာရှင်တွေဘလို့ပဲဒီမိုကရေစီပဲပြောပြောလူမျိုးကြီးဝါဒကိုအခြေခံထားတဲ့အာဏာရှင်တွေအဲ့လိုအာဏာရှင်တွေကတိုင်းပြည်ကိုဖျက်ဆီးနေတာထို့အတူပဲဒီအန်ယူဂျီရလည်းပဲအမျိုးသားညီညွတ်ရေးပြောနေတာတကယ်တကယ်မှာတိုးလဲအာဏာရှင်စနစ်လုံးနေတာပဲအဲ့တော့တကယ်တကယ်မြေမြင်မှာနော်ပြည်သူတွေကအရထိခိုက်နေတာလို့နေပြီစကိုင်းကိုပြောင်းတင်နေခါနေသူပြောကြတော့စကိုင်းမှာရှိတဲ့လူတွေတော်တော်များများဘယ်ရောက်ကုန်လဲဆိုတော့ကချင်ပြည်နယ်ရောက်နေကြပြီအဲ့လိုဖြစ်နေကြတာဒီလိုဖြစ်နေတဲ့အချိန်မှာနော်ဘာမှမထိရောက်တဲ့လုပ်ငန်းစဉ်တွေနဲ့ကျွန်တော်တို့ကအချိန်ကုန်ခံနေလို့မဖြစ်ဘူးတော်လိုင်းကြီးကိုထိထိရောက်ရောက်နော်ဆောင်ရမယ်လှုပ်ဆောင်ရမယ်အဲ့ဒီခါမှာလည်းပဲဘဝလူမျိုးကြီးဝါတော့အခြေခံမခံဘဲနဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံအစစ်အမှန်တည်ဆောက်ဖို့ဟာဆိုရင်နော်ကိုပိုင်ပြဋ္ဌာန်းခွင့်တွေရှိရမယ်နော်ဖက်ဒရယ်ဒီမိုကရေစီကိုပေါ်ဆောင်ရမယ်အာဏာရှင်စနစ်ကိုအပြည့်အစုံချုပ်ငြင်းရေးစစ်အာဏာရှင်အပါအဝင်အာဏာရှင်စနစ်အားလုံးချုပ်ငြင်းရေးဒါတွေကိုအဓိကထားရမယ်အဲဒီလိုထားမှသာလျှင်ကျွန်တော်တော်လာရအောင်မြင်နိုင်မှာဖြစ်တယ်ရောက်လို့ဒီစကိုင်းဖိုတာမှာသူတို့လှုပ်ဆောင်တဲ့ကဏ္ဍကဘာလဲဆိုတော့တကယ်တော်လာရအချက်အဖွဲ့အစည်းတွေပေါ့လေမြေပြင်မှာရှိတဲ့တော်လာရအဖွဲ့အစည်းတွေထိတ်ကကြလာတဲ့လူတွေလည်းမဟုတ်ဘူးမြေပြင်မှာရှိတဲ့တော်လာရအဖွဲ့အစည်းတွေအဲ့ဒီအဖွဲ့အစည်းတွေကိုယ်စားလှယ်တွေပြည်သူကိုယ်စားလှယ်တွေပေါ့ဒီလိုပြည်သူကိုယ်စားလှယ်တွေပူးပေါင်းပြီးတော့မှလုံဆောင်တာအမတာကောင်းမွန်တဲ့အချက်ဖြစ်တယ်။အဲအဲ့ဒါလိုပဲတကယ်ပြည်သူအစ်အမှန်တွေမြေပြပါတိုက်ပွဲဝင်နေတဲ့တော်လိုင်းသမားတွေကနေပြီးသူတို့ရဲ့ခေါင်းဆောင်တွေကိုယ်စားလှယ်တွေရွေးချယ်ပြီးတော့မှအုပ်ချုပ်ရေးအစိုးရအဖွဲ့အစည်းတွေဖွဲ့စည်းခြင်းဒီဒါမှတကယ်စစ်မှန်တဲ့အောက်ကနေအောက်ခြေရတဲ့အထက်ကိုပြောင်းသွားတဲ့နော်ဒီမိုကရေစီနိုင်ငံဖြစ်မှာဖြစ်တယ်။ကျွန်တော်တို့ကအထက်ကနေကြလာတဲ့ကြလာရင်ဒါအကုန်လုံးကဘာလဲဆိုတော့အာဏာရှင်ပဲ။လူ့ကိုမကြည့်တဲ့ပါတီကိုကြည့်ဆိုတယ်ဒါအာဏာရှင်ပဲ။ဘာဖြစ်လဲဒီပါတီမှာလူအမြင့်တဲ့ပါတီကိုကြည့် NLD ဝစ်စုံတွေဝဲလိုက်တာတဲ့ကလည်းမောက်ကောက်ကလူတွေအကုန်လုံးဘာမှမဖြစ်တဲ့လူတွေကအာနာရင်မူးပြီးလောက်တာဒါတွေအကုန်လုံးကတိုင်းပြည်ကဖုံးဖုံးညံ့ညံ့ကြေးတာလေဒီအာနာရှင်တွေရောက်ကြေးတာလေရောက်လို့ဒီစကိုင်းပေါ်တာကဘာလဲဆိုရင်ကျွန်တော်အမြင်ပြောရရင်တော့ဒါဒီမိုကရေစီအစ်အမှန်ကိုစတင်ပြီးတော့မှကျင့်သုံးတာဖြစ်တယ်ဒါနဲ့ပတ်သက်လို့ကျွန်တော်တို့ကနေပြီးတော့ကြိုးစားရမှာဖြစ်တယ်စကိုင်းမှာဒီမကအုပ်ပေါ်ဒီဗမာတပြည်လုံးမှာရှိတဲ့ဗမာပြည်နယ်တွေပေါ့နော်တက်ဆက်အတိုင်းသားတွေကတော့သူတို့ရှိပြီးပြီလေးပါကချင်တို့နော်ကရင်တို့ဒါတွေကသူတို့နော်တိုင်းသားတွေကရင်ဒီတို့သူတို့ကသူတို့ရှိတည်ပြီးပြီကျွန်တော်တို့ဗမာတွေရှိဖို့လိုတယ်ဟိုတနေ့ကနော်ဗမာအတနိုင်ငံတို့မှာဘယ်လောက်ရေ69ရာခိုင်နှုန်းရှိတယ်အဲ့ဒီ69ရာခိုင်နှုန်းရှိတဲ့ဗမာလူမျိုးတွေကလည်းနော်ဗမာပြည်နယ်ထူထောင်ရေးကိုဥတည်ပြီးတော့လုပ်တင်တယ်စကိုင်းတွေမကဘူးပေါ့တခြားမကွေးတို့မကိုးတို့အဲ့လိုနော်ဗမာတွေအဓိကနေတဲ့နေရာတွေမှာလည်းပဲထို့သူပဲအောက်ခြေပါရှိတဲ့ပြည်သူတွေကနေပြီးတော့မှစုစည်းပြီးတော့နော်ရွေးချယ်တင်ပြောက်တဲ့အုပ်ချုပ်ရေးအဖွဲ့တွေထူထောင်ရမယ်စီရင်တန်းတွေချမ်းမရမယ်အဲ့ဒီခါမှာဒီလိုပြည်သူအုပ်ချုပ်ရေးအစ်အမောင်ထူထောင်တယ်ဆိုတဲ့အချောင်းရကိုလည်းပဲနိုင်ငံတကာအစိုးရတွေပြည်လာကောင်အမေရိကန်နိုင်ငံအပါအဝင်ပေါ့လေဒီနိုင်ငံတကာထောက်ခံမှုရရှိလာကောင်လည်းပဲကျွန်တော်တို့ကဝိုင်းပြီးတော့ပါဘူးကူညီပေးရမှာဖြစ်တယ်အရေးကြီးတဲ့ချက်ကတော့ဘာလဲဆိုတော့ဒီစကိုင်းဖိုတာတို့အပါအဝင်ဖက်ဒရယ်ဒီမိုကရေစီကိုနော်အမှန်တကယ်ဖော်ဆောင်မဲ့ဒီဗမာနိုင်ငံရေးအဖွဲ့အစည်းတွေအင်အားကောင်းလာဖို့လိုတယ်အဲ့ဒီအင်အားဗမာနိုင်ငံရေးအဖွဲ့အစည်းတွေရာလည်းပဲသက်ဆိုင်ရာတိုင်းသားလူမျိုးစုတွေနဲ့ညှိနှိုင်းပြီးတော့စစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီစနစ်ကိုထူထောင်ရေးကိုအဓိကထားလို့ရမယ်ဒီလိုလုပ်တဲ့အခါမှာတော့လူမျိုးဘာသာပေါင်းစုံအခြေခံတဲ့ multi culturalism ကိုအခြေခံရမယ်ဗမာလူမျိုးကြီးဘာသာကိုနော်ဖယ်ရှားတဲ့နိုင်ငံရေးစနစ်ကိုနော်ကျင့်သုံးပါမယ်အင်အားနည်းတဲ့လူမျိုးတွေလူနည်းစုတွေကိုကာကွယ်ရေးကိုအဓိကထားပြီးလှုပ်ဆောင်ပါမယ်ထို့အတူပဲညီညီမျှမျှနဲ့ပြည်သူအာဏာကပြည်သူတွေရတဲ့ဆင့်ပဲပေါက်ဖွားတာမျိုးဖြစ်ရမယ်အထက်ကကြလာတဲ့နော်ဟာမျိုးမဖြစ်ရဘူးဒ
ဒါအမတားကျွန်တော်တို့ကဒီလက်ခံနိုင်ဖို့အစ်မေအဲဒါတခုတော့ရှိလာပေါ့ဗျာနော်ဗမာပြည်မှာဒီလိုနိုင်မယ်ကြီးလာပြီးဖြစ်ထိုးလာပြီဆိုတော့တတ်ရှိုလာတွေတချို့လောက်တာတွေဝင်ပြီးတော့ပါကြတဲ့ထိုးတဲ့တာတွေဒါမျိုးတွေတော့ရှိတယ်ဗျအဲ့တော့စကိုင်းပေါ်တာမှာပါဝဲလူကြီးဝင်းနေနော်ဒီစကိုင်းပေါ်တာပါလာတာလည်းဘယ်သူမှတော့မြှောက်ပြီးလို့ပါလာမှာမဟုတ်ဘူးသူတို့သူတို့လောက်တာနော်တကယ်မြေပြင်မှာရှိတဲ့လူတွေအကုန်လုံးကနေပြီးတော့မှသူတို့ကသူတို့လောက်တာနော်ဒါပြည်ပဩဇာအာဏာဘာမှပါလာမဟုတ်ဘူးဖက်ဒရယ်ဒီမိုကရေစီစနစ်ပြည်သူအစိုးရကိုပြည်သူတွေကိုယ်တိုင်ရွေးချယ်တဲ့ပုံစံမျိုးနဲ့စလုပ်တာဒါသူတို့လောက်တာတွေပဲဘယ်သူပြောလို့မှလောက်တာမဟုတ်ဘူးနော်အဲ့ဒါကျွန်တော်တို့ကလက်ခံတယ်ဘာကြောင့်လဲဆိုတော့တကယ်ပြည်သူတွေရဲ့စိတ်ဆန္ဒနဲ့ပြည်သူအစိုးရလေတွေတကယ်ရွေးချယ်တဲ့အဖွဲ့အစည်းမျိုးများများဗမာပြည်မှာဖြစ်လာဖို့လိုတယ်အဲ့လိုဖြစ်လာဖို့လည်းဖြစ်လာမှလည်းပဲဗမာနိုင်ငံမှာဆိုရင်ဒီမိုကရေစီရဲ့အတိတ်သာရနဲ့ဒီမိုကရေစီအတိတ်ပဲကိုလူတွေကနားလည်မှာဖြစ်တယ်ရောက်လို့စကိုင်းတွေမကဘူးပေါ့လေတခြားမကွေးတို့မန္တလေးတို့ဘကိုးတို့နော်အဲ့ဒီဗမာအဓိကဗမာတွေအဓိကနေထိုင်တဲ့နေရာတွေမှာလည်းပဲဒီလိုအဖွဲ့အစည်းမျိုးတွေများများပေါ်ပေါက်လာပြီးတော့မှစုပေါင်းပြီးဗမာပြည်နဲ့ထူထောင်ဖို့ထို့တူတိုင်းသားလူမျိုးစုတွေနဲ့နော်ဓာတ်ဒူညီမျှတဲ့စစ်မှန်တဲ့ private democracy ဖူထောင်ပြီးတော့မှရေရှည်တည်တံ့ခိုင်မြဲတဲ့ရင်းချမ်းကြီးကိုဗမာပြည်မှာပေါ်တွန်းလာနိုင်ဖို့အတွက်ကျွန်တော်တို့ကဝိုင်းပြီးတော့အားပေးရမှာဖြစ်တယ်ဝိုင်းပြီးထောက်ခံရမှာဖြစ်တယ်နိုင်ငံတကာမှာနော်ဒီလိုစကိုင်းဖိုတာအပါအဝင်ဒီလိုစပြီးဒူတာလာတာတွေကိုလည်းပဲနိုင်ငံသားမှာရှိတဲ့အမေရိကအပါအဝင်ပေါ့နော်ကုလသမဂ္ဂအပါအဝင်ကမ္ဘာနိုင်ငံတွေကနော်သိလာအောင်ကျွန်တော်တို့ကဝိုင်းပြီးတော့တိုက်တွန်းပေးရမယ်ဒီလိုဖွဲ့စည်းတူထောင်တဲ့ဒီအစိုးရအဖွဲ့တွေဖြစ်လာတဲ့ဆိုရင်လည်းနိုင်ငံတကာအသိအမှတ်ပြုအောင်ဝိုင်းပြီးတော့ဆောင်ရွက်ပေးရမှာဖြစ်တယ်။ဒါကဘာလဲဆိုရင်ဒီလိုလုံမှလာကျွန်တော်တို့တော်လာရေးကထိရောက်တဲ့အောင်မြင်မှာဖြစ်တယ်။အဲ့ဒီတော်လာရေးလုပ်တဲ့ခါမှာတော့ဖြတ်မြင်းနေရရှိတယ်ဗျ။စပြီးတော့ကလော်လာရေးပေါ့လေ။ဒါတွေရအောင်တဲ့ဘလို့ဟာမျိုးရှိတယ်လဲဆိုတာဒီမှာတစ်ချက်ကြည့်လိုက်နော်။မရေးထားတာပေါ့။စကိုင်းပေါ်ကပြင်ညာချက်တည်းအရတော့သူ့ Facebook page မှာသွားကြည့်လို့ရပါတယ်နော်။ Facebook talk.sakaiforum.h เนาะไอ้มาជីไล่ป่ะเนาะเราอ่ะดีอดิฆจ่าได้เฉยโหเราก็ပြောတာဖြစ်တယ်အဲ့တော့စကိုင်းနဲ့ပတ်သက်လို့ကเนาะစပြီးတော့ပေါက်တာကြရတွေရှာပြီးတော့ရေးတာဟာတွေရှိတယ်ဗျအဲအမျိုးသားညီညွတ်ရေးဆိုတော့ဘာရေးလဲဆိုတော့เนาะယနေ့ပြုတ်လုံမိဆွေးနွေးပွဲစီတဲ့ပြင်ပပြောခါတော့မပါပဲမိမိတို့ data အခြေအနေနဲ့ကိုက်ညီတော့ရလာများဆွေးနွေးအဖြေရှာနိုင်ကြပါစီလို့စံလာပြီးဤတဝန်လာပေးပြုတ်ပေးဖို့အပ်ပါသည်တဲ့မှန်တယ်လေအာပြင်ပပရောဂဆိုတာဆိုအတိတ်ပြဘာလဲပြနော်ခင်ဗျားတို့ပြောတဲ့ဟာအဲခင်ဗျားတို့ပြင်ပပရောဂဆိုတာဘာအတိတ်ပဲလဲခင်ဗျားတို့ပြောတာလေနော်ဒီတပ်ပါတီတွေကလည်းမြှောက်ပြီးလို့လုပ်တယ်လို့ခင်ဗျားတို့ဆိုလို့လားတပ်ပါတီမြှောက်ပြီးတော့မပြောနဲ့အဲ့ဒီစကိုင်းပုံရံလုပ်တာကျွန်တော်ဒီနေ့မှသိတာဟုတ်ပြီနော်ခင်ဗျားဘာမှလာပြီးတော့နော်တပ်ပါတီကမြှောက်ပြီးလာပြောတယ်သူတို့ကလည်းကျွန်တော်မသိဘူးနော်ကျွန်တော်လည်းဒီစကိုင်းပုံရံမှာဘာပဲရှိဘာလုပ်မှာမသိဘူးဒီနေ့မှတက်လာလို့ကျွန်တော်ပြောတာလုပ်မယ်ဆိုတာလည်းမသိဘူးဘယ်သူပါဆိုကျွန်တော်မသိဘူးဘယ်သူရှိတယ်ဘယ်ဘွက်တွေပါလဲကျွန်တော်မသိဘူးเนาะအဲဘာမှပြိပပြောကပြောနေရမို့ခင်ဗျားတို့ပြိပပြောကဆိုတာဘာတွေပဲလဲခင်ဗျာเนาะတပ်ပါတီမြောက်ပြီးလို့လို့ပြောထင်ကြအဲစကိုင်းပုံတော်ခင်ဗျားတို့ကတပ်ပါတီကိုပြောနေနေလားเนาะတို့ကတို့ဒါပြိသူပါရှိတဲ့မြေပါရှိတဲ့ဒေါ်လာရေးဖွဲ့စည်းတွေကတို့เนาะဒေတာနဲ့ကိုက်ညီမဲ့လမ်းစဉ်မျိုးတွေတို့ဒေတာနဲ့ကိုက်ညီမဲ့နိုင်ငံရေးစနစ်တွေအုပ်ချုပ်ရေးစနစ်ဒါတွေထူထောင်တာလေဟုတ်လားဘယ်သူမှမြောက်ပြီးတာမဟုတ်ဘူးเนาะမြောက်လို့မြောက်ပြီးတော့ကျွန်တော်တို့ကနိုင်ငံရေးလဲကျွန်တော်တို့ကနေပြီးတော့เนาะဟိုခွဲခေါက်ပြီးတော့ကျွန်တော်ကနိုင်ငံရေးအာဏာမရရအောင်လဲကျွန်တော်တို့အဲ့လောက်ပြီးငတ်နေတာမဟုတ်ဘူးနိုင်ငံရေးမှာဘာလို့လို့ခင်ဗျာသမီးစားလို့ရတယ်သိသားပေါ့ခင်ဗျာနော်လက်နှစ်ဖက်ရှိခင်ဗျာသမီးစားလို့ရတာကြီးပဲပူဝင်နေတဲ့နော်အဲ့တော့ဒီစကိုင်းဖိုတာမှာကနော်ပြပဘရောကပါလာလဲမဟုတ်ဘူးသူတို့ကသူတို့လုတ်တာအဲ့ဒီမှာတော့ရှောက်ပြီးဟိုထိုးဒီထိုးအဲ့ဒါတွေကတော့ရှိတယ်ဗျာနော်အဲ့အန်ယူဂျီကပေးတဲ့ဟာမှာလည်းပဲပြပဘရောကမပါပဲနဲ့မိမိတို့ဒေတာအချင်းနဲ့ကိုက်ညီတဲ့ရလက်တည်းတဲ့နော်ဒေတာအချင်းနဲ့ရကိုက်ညီတဲ့ရလက်တော့စကိုင်းကပြောင်းတဲ့နှခါနေပြီလေဟုတ်လားဒီတော့ရှင်เนี่ยခင်ဗျားတို့လို့တော့ပြောင်းတဲ့နှင်းခါနေပြီပဲဒီကြီးရောခင်ဗျားဖြေသွားရပြီးတော့လို့တော့ဟိုမှာဘုံလာကျဲလို့နဲလာမို့ပေးလာဒါတွေအကုန်လုံးကခင်ဗျားတို့ပြောတာလည်းပါတယ်ပြပပြောကားကဇာကိုင်းကသူ့အတူနေနေတာလေဒါခင်ဗျားတို့သွားပြီးတော့ပြောကားလုံးလို့ပဲเนาะပြပပြောကားကဘယ်သူမှလုတာမဟုတ်ဘူးเนาะဒီနိုင်ငံရေးသမားတွေလုံနေတာနိုင်ငံရေးသမားတွေလုံနေတာသူတို့ကနေပြီးတိုင်းသားနယ်မြေတွေသွားတယ်တိုင်းသားတွေမှာပြဿနာတွေဖြစ်တယ်သူတို့ကြောင့်မလို့ဒါတွေပဲဒီနိုင်ငံရေးသမားတွေကြောင့်ဖြစ်နေတာအဲ့တော့ဒီလိုမဟုတ်ပါမှန်းနဲ့ဒီနိုင်ငံရေးသမားတွေကသူတို့ကနိုင်ငံနော်နေရာတကာမှာပျောကတွေဝင်ထိုးပြီးတော့မှအမျိုးမျိုးလုပ်ပြီးသူတို့ကပြပပွဲကမကမပါဘူးလို့ပြောနေတယ်ဆိုတော့ဒိဗေကဘာလဲဆိုတော့နော်ရှင်းရှင်းပြောရရင်သူကအနောက်ကိုသွားမလို့တဲ့ဟာပြောနေတာပဲနော်ရက်လက်တရားဆွေးနေအပြေရှာနိုင်တယ်မှန်တယ်ဟုတ်တယ်သူတို့နော်မြေပြပါရှိတဲ့အဖွဲ့အစည်းတွေပြည်သူကိုယ်စားလှယ်တွေပါတယ်ဆိုရင်နော်ဒီဆွေးနေနိုင်မယ်အပြေရှာနိုင်မယ်သဘောတူမှာပဲခင်ဗျားတို့နော်ဒီ NLD နဲ့ NUG ကလူတွေပါရင်တော့ပွဲပြင်မှာပဲဒါပဲနော်အဲ့
ဲ့လိုတွေရှိတာပဲဘာကြောင့်လဲဆိုခင်ဗျားတို့လုံနေတဲ့ပုံစံစစ်တပ်လုံနေတဲ့ပုံစံပဲလေနော်မရောက်နိုင်လုံနေလို့ပဲခင်ဗျားတို့လုံနေတာနော်ခင်ဗျားတို့ပြောတဲ့ပုံစံကဘာလဲဆိုတော့ပြည်ပအာဟုပစိန်ရိုးလို့နော်စစ်တပ်ကပြောတယ်လေဟုတ်လားနိုင်ငံသားမှရှိတဲ့လူတွေဆိုပြည်ပအာဟုပစိန်ရိုးခင်ဗျားတို့ကလည်းအခုဘာဒီတိုင်းပဲပြောတယ်ပြည်ပပြောကမပါပဲအဲ့တော့ပြည်ပအာဟုပစိန်ရိုးနဲ့ပြင်ပပြောကမပါပဲနဲ့အဲ့ဒီကူကခင်ဗျားအဓိပ္ပာယ်ကြီးကတူတယ်မဟုတ်လားနော်ခင်ဗျားတို့အဲ့အဲ့ဒါကြောင့်ကျွန်တော်ပထမချက်နော်ဒါအယူကြီးကပေးတာကိုကောက်ထုတ်ချက်ကိုကျွန်တော်ပြောတာအဲ့ဒီမှာတော့နော်အဲ့မှာရေးတဲ့ကောင်တွေပေါ့လေဟုတ်လားခတ်ပြီးတော့ဒီလိုရေးတဲ့ပုံစံမျိုးတွေရတော့ရနော်ဒီနေကြီးကနေဘောမကောင်တွေကဒါအများကြီးရေးတာပဲလေမျက်စိမိတ်ပြီးတော့နှိပိတ်နှိနော်နှိပိတ်နှိပိတ်တွေရေးတဲ့စကားပေါ့နော်သူတို့ကဘလို့ရေးထားလဲဆိုတော့နော်သူတို့ရဲ့ဒီစကိုင်းဖိုတန်ကိုတဲ့NUG COC လက်အောက်ကမဟုတ်တဲ့ NUG က COC ကချေရောက်ကွန်မန်းလက်အောက်ကမဟုတ်တဲ့28မြို့နေရလက်နက်ကိုက်183ဖွဲ့တမျိုးနဲ့6ဖွဲ့ဖွဲ့စည်းတယ်ဆိုပဲတဲ့မြို့နယ်ကိုစားပြုမှုမရှိတဲ့အဖွဲ့တွေဆိုတာပြနေတယ်အဲ့ဒါဟိုကစပြီးတိုက်ခိုက်တယ်လေဟုတ်လားမီတာကြက်ချီတီဆွန်းလောင်းတာရေးနာရေးအစင်းတွေထပ်ထည့်တယ်ဘာလို့မီတာတွေကြက်ချီတီဆွန်းလောင်းတွေထည့်ဖို့လိုလားလဲနော်ဒါထည့်တာမထည့်တာဒါတက်ဆိုင်ရာပြည်သူတွေရဲ့တာပြည်သူတွေရဲ့ဟိုဟာတွေစိတ်ဆန္ဒလေဟုတ်တယ်ပါတက်ဆိုင်ရာပြည်သူတွေကဒီလူထဲပါဆိုထဲရမှာပဲလေဟုတ်လားဒီစိုးလောင်းထဲပါဆိုထဲရမှာပဲလေဒါပြည်သူစိတ်ဆန္ဒလေနော်ခင်ဗျားတို့ဘာမှသွားပြီးတော့ဘယ်ရမပါဘူးဒီရပါမယ်လို့ပြောနေကြမလို့ဘူးစကိုင်းမှာရှိတဲ့ပြည်သူတွေဘာလို့ရင်းနဲ့ဘယ်အဖွဲ့လို့ရင်းနဲ့သူတို့လို့ရင်းနဲ့အဖွဲ့သူတို့ဖိတ်မှာပဲသူတို့မိတာပဲဖွဲ့ဖွဲ့တာရင်းနာရင်းပဲဖွဲ့ဖွဲ့နော်ထဲထဲထဲကျင်တဲ့လူထဲလို့ရတယ်လေဒါပြည်သူရဲ့စိတ်ဆန္ဒဟုတ်တယ်မလားခင်ဗျားတို့ကနေပြီးဘယ်သူကတော့ပါသင့်တယ်ဘယ်သူကတော့မပါသင့်ဘာမှပြောစရာအကြောင်းမရှိဘူးနော်အဲ့တော့ CR ပေးချက် NUG တဲ့အရင်နိုင်ငံရေးပြိုကွဲမယ်တဲ့ဗမာနှချမ်းကွဲမယ်တဲ့အဲ့ဒါစပြောဒီဂျင်းစထဲ့တာတွေဗျနော်ဗမာနှချမ်းကွဲမယ်ဗမာနှချမ်းကွဲအောင်ခင်ဗျားတို့ပဲလုပ်နေတာပဲအခုလည်းပဲဗမာပြည်မှာနော်နှချမ်းကွဲခဲ့ပြီဆိုတာဘလို့ကွဲခဲ့တယ်လဲနော် PDF မှာ NUG လက်အောက်ခံ PDF နဲ့ NUG လက်အောက်ခံမဖြစ်တဲ့ PDF PDF ကိုခင်ဗျားနှချမ်းကွဲခဲ့ပြီလေအဲ့လားနောက်ဘလို့ KNU တပ်မဟာ6တွေပါလဲနော်တခါလေပေါက်တက်ကြရည်မျိုးစုံလုပ်ကြရလေခပြလိုပဲစပြီးခွဲနေတာပဲ CDN လုပ်တဲ့လူနဲ့ CDN မလုပ်တဲ့ចောင်းသားတွေခွဲတာတွေနော် NUG ကထောက်ခံအားပေးတဲ့ចောင်းမှာတက်တဲ့လူတွေတဲ့ NUG နော် NUG ကအတိမမပြုတ်သေးတဲ့ចောင်းမှာတက်တာတဲ့ဒါတွေခပြကိုခွဲကြចောင်းသားတွေခွဲရအောင်လုပ်တဲ့ CDN တွေခွဲရအောင်လုပ်တဲ့ PDF တွေခွဲရအောင်လုပ်တဲ့ဒီလိုခွဲတာတွေကလူတွေအဲ့လိုလူတွေကခပြတခိုးကလူဖြစ်သလိုနော်ဘာမှနှချမ်းခွဲမယ်ဆိုပြီးတော့ဂျင်းတွေစာထည့်နေတယ်ဗျာစကားစားတဲ့ထိုးတဲ့စရာဝင်ဝင်ပဲတဲ့ဒါစကားစားဘာမှထိုးတဲ့စရာဝင်ဝင်စရာမလိုဘူးเนาะစကားစားကအခုဖင်တော်တုံနေမှာဘာရောက်လဲဆိုတော့เนาะစကားစားပိုတော်ကောင်းနေတာသူတို့ဖြုတ်ချဖို့အတွက်เนาะစတိတကြစပြီးစီစဉ်လာတာလေဒီလိုဖြစ်လာမဲ့ဘဘာနိုင်ငံရေးသမားတွေကိုစကားစားလည်းမကြိုက်ဘူး NLD လည်းမကြိုက်ဘူးเนาะ Federal Democracy ကိုတကယ်လိုလားဆိုဘဘာနိုင်ငံရေးသမားတွေပေါ်ထွက်လာမှာကိုသူတို့ကအသေးကြောက်တာဗျဒီလိုကြောက်လေများများဖြစ်လေပဲအဲ့ဒီမှာပါအဖားကိုဖြုတ်ရရတဲ့ဘုံနဂါတဲ့ခင်ဗျားရေးလာကြည့်ရေးဦးဗျာ။နော်ဘုံနဂါကလည်းဟိုအယူရဲ့လေဦးတော့လုံမဲ့တော့ပြောပြီးပြည်ဇေယျလင်းစိုးဝေးဇာရောက်ကြောင်မသိဘူးနော်။အဲ့ဒါဒီက FBC ကိုလိုအပ်ဆွဲလုံလာကြပြီတဲ့။ဝမ်းနေစရာကတော့တောင်းဝေကြော်လို့မနူးမနာ NLD အမတ်ပါထောက်ခံနေတယ်လေ။အဲ့ဒီမှာကြည့်လို့ဘောကနော်။လူငယ်အမတ်တွေကိုလည်းပဲတကယ်တိုက်ပွဲဝင်တဲ့အမတ်တွေကိုမနူးမနာဘူးဘာလို့ပြောနေတာလဲ။ရလို့အန်ခွနေတဲ့ကလေးဟာဇင်မာအောင်တို့ဟာမျိုးတွေနော်။နိုင်ငံတကာသူကိုယ်တိုင်ကိုထောင်ကြခံပြီးတော့မှနော်ထောင်ကိုဘလို့ကထိတ်တော့ဘလို့ခတ်ရမယ်ဆိုတာပြောတာမျိုးဒီလိုအမတ်တာအန်ခွနေတဲ့ဟာတွေနိုင်ငံတကာမှာရှောက်ရိုက်စားပြီးအန်ခွနေတဲ့ဟာတွေဒီလိုဟာတွေကနော်တက်တစ္ဆာလူငယ်တွေကိုပါမနှူးမနှက်ဘူးလို့ပြောနေတယ်အမတ်တာလူဘာဝတဲ့စကားတွေပြောနေတာကင်ဒီနေကစီယာပေးအန်ယူကြီးထွက်ပေးလိုက်တယ်မှန်တယ်လေဟုတ်လားကင်ဒီနေကထွက်ပေးရပြီနော်ကင်ဒီကမှဒွေကိုလက်ကတည်းကသွားပြီးတော့နော်မြို့နယ်အုပ်ချုပ်ရေးဖွဲ့ဖွဲ့မယ်ဆိုတော့ဟိုကလက်မခံဘူးလေဒီလိုပဲခင်ဗျားတို့နေရတဖြည်းဖြည်းကျင်းလာမှာပဲနော်ဇကိုင်းရလည်းခင်ဗျားတို့ထွက်ပေးရပါပဲနော်မကုနောက်နေရီကခင်ဗျားတို့ထွက်ပေးရပါပဲနော်ခင်ဗျားတို့အနေနဲ့ပြည်ပြေးလုံးလုံးဖြစ်မယ်ဆိုတာကကျွန်တော်ပြောနေတာဟုတ်လားနော်အဲ့ဒီမှာ KND ချင်းတအောင်ကချင်အတိုင်းပင်ကကောင်းစီတော့ EO ဩဇာခံမှန်တယ်လေဟုတ်လား EO ဩဇာခံနေရဒါနော် Ethics and Organization ဆိုတာသူတို့လွတ်မြောက်ရေးအတွက်လုပ်နေတာပဲနော်ဒီ EO တွေကဒါတိုက်ပွဲဝင်တာဒီအဓိက EO တွေကလည်းပဲနော်ကျွန်တော်တို့ရဲ့ PDF တွေကျွန်တော်တို့ GZ တွေကျွန်တော်တို့တော်လိုင်းသမားတွေကိုတကယ်တမ်းအခုရိပ်ပေးနေတာเนาะအဲ့တော့ဒီ EO တွေနဲ့ပေါင်းပြီးတော့လေလောက်ရပါပဲ KND တို့ကချင်တို့တအောင်တို့ချင်းတို့ဒီလို
တိုင်းသားလက်နက်ကိုင်အဖွဲ့အစည်းတွေတိုင်းသားနော်တော်လိုင်းအင်အားစုတွေတိုင်းသားအစိုးရတွေပေါ့လေဟဲ့လားသူတို့နဲ့ပူးပေါင်းပြီးတော့ပဲကျွန်တော်တို့ကစစ်မှတ်တဲ့ Federal Democracy ကိုထူထောင်ရမှာပဲအဲ့လိုထူထောင်ဖို့အတွက်ဗမာပြည်နယ်နဲ့မှာဗမာနိုင်ငံရေးသမားတွေလိုတယ် NLD NUG ဩဇာကမဖြစ်တဲ့လူတွေလိုတယ်ဒါတွေလိုဖို့အတွက်ဒီစကိုင်းဖိုလန်ကစပြီးတော့အစပြောလာတယ်လို့ကျွန်တော်ကနော်ယူဆတယ်ဒါကြောင့်လို့ EO လမ်းစဉ်တိုင်း NUG ကိုစင်ပြိုင်မဟာမိတ်ပမာဏဆက်ဆံစကားစားနဲ့ဆွေးနွေးစကားစားနဲ့ NCA ထို့အထူးဒေတာယူကြမယ် EO သမားကြီးစနစ်နေစာကြီးတွေပေါ်လာမယ်လေဥပမာ KNU TNA ရဲ့ဒါကတော့ခင်ဗျာပေါက်တက်ကြရစာရေးတာပဲလေနော် NUG နဲ့စင်ပြိုင်မှန်တယ်လေဟုတ်လား NUG စင်ပြိုင်ရမယ်ဘာကြောင့်လဲဆိုတော့ဒီ NUG အလုံးပါပဲဖြစ်တာနော်မဟာမိတ်တွေလည်းဆက်ဆံရမယ်စကားစားနဲ့ဆွေးနွေးဒါကတော့ခင်ဗျာလူအဝဆွဲပြီးရေးချတာပဲဒီစကိုင်းပေါ်လာမှာပါတဲ့လူတွေဒီအဖွဲ့အစည်းတွေကတော့ဘလို့နီးမစားစားနဲ့ဆွေးနွေးမှာမဟုတ်ဘူးသူတို့နည်းမျိုးနော်ပြောင်းတင်ရင်ခါအောင်လုပ်ခဲ့တဲ့လူတွေဒါတွေကဆွေးစားကားစားနဲ့ဆွေးနွေးမှာဘယ်သူကပဲဆွေးနွေးမှာခင်ဗျားတို့ NUG ရပဲဆွေးနွေးမှာလက်ရှိလည်းဆွေးနွေးနေရမှာခိုးခိုးပြီးတော့တွေ့နေတယ်ကိစ္စနော်ခင်ဗျားတို့ရဲ့ဆွေးနွေးမှာပဲနော်ခင်ဗျားတို့ကနေပြီးတော့မှပခိုးလူဖြစ်တဲ့ဆိုသလိုခင်ဗျားတို့လုံနေတာကိုသူများလုံတယ်ဆိုပြီးတော့ကထိုးချတဲ့ပုံစံမျိုးအမှန်အပေါင်းမကြတဲ့ဒီနိုင်ငံရေးသမားတွေပုံစံမျိုးခင်ဗျားတို့အမှန်ညစ်ထင်းတဲ့နိုင်ငံရေးသမားတွေကြားကိုပြောနေတာအဲ့တော့ EO တပါတီစစ်အာဏာရှင်နယ်စားကြီးတွေတဲ့ဥပမာအပြင်တော့အဲ့ဒီမှာခင်ဗျားနယ်စားဆိုတာတိုင်းသားပြည်နယ်အစိုးရတွေကသူတို့ကသူတို့နော်လွတ်မြောက်တဲ့ပြည်နယ်တွေထူထောင်တာလေဒါဘာမှခင်ဗျားနယ်စားတွေဘာပြောနေကြမလို့ဘူးနော်အဲ့တော့ပြည်နယ်တွေမှာလည်း2020ရွေးကောက်ပွဲကပြည်သူကိုစားပြုခိုင်းတာလေပြည်နယ်လွှတ်တော်ပြည်နယ်ကိုစားပြု CRSA တွေရှိတယ်တဲ့အတိုင်းမီကကောင်စီပုဇာ EO တွေကအဲ့ဒီ CRSA အထက်မှာအလုံးစုံအာဏာယူလာတာဖြစ်တယ်လေအဲ့ဒီမှာဆိုရင်2020ရွေးကောက်ပွဲဆိုတော့ကဟုတ်ကိုမဟုတ်တဲ့ကိစ္စတွေနော်2020ရွေးကောက်ပွဲဆိုတာဟုတ်ကိုမဟုတ်တဲ့ကိစ္စဘာကြောင့်လဲ2020ရွေးကောက်ပွဲမှာ2018ဖွဲ့စည်းအုပ်ချုပ်ပုံ2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံကိုဥပဒေကိုအခြေခံတာနော်ဒါပေမဲ့2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေဆိုတာလေစစ်ဗနာအောက်ကနေပြီးတော့ရေးထားတဲ့ဖွဲ့စည်းအုပ်ချုပ်ပုံရမလို့အဲ့ဒီစစ်ဗနာအောက်ကနေရေးလာတဲ့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေနဲ့ရွေးကောက်ထားတဲ့ဘယ်သူမှမပြည်သူကိုတကယ်ကိုစားပြုနေတာမဟုတ်ဘူးရမလို့ပြည်သူတကယ်ကိုစားမပြုတဲ့လူတွေကောင်းဘာမှနိုင်ငံရေးမှာဥဆောင်နေနဲ့ပေးစရာမလိုဘူးပြည်သူကိုတကယ်တမ်းကိုကိုစားပြုတဲ့အတိုင်းအမြံကောင်စီတွေကလာရင်ဥဆောင်တဲ့အခန်းကဏ္ဍမှာတာဝန်ယူရမယ်အစိုးရဖွဲ့စည်းဖို့တဲ့တာဝန်ယူရမယ်အဲဒါကြောင့်မလို့ဒီအချက်ကကျွန်တော်ပြောချင်တာကဘာလဲဆိုတော့2020ရွေးကောက်ပွဲကချင်းချင်းပြောရင်ပြည်သူကျင်းထည့်လာတဲ့ရွေးကောက်ပွဲเนาะ2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေမှာစစ်ဖက်နှောက်အောက်ကနေရေးထားတဲ့2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေအဲ့ဒါကိုမှเนาะအပေါ်ယံပြီးတော့အပေါ်ယံမှာတကာဖုံးထားတဲ့ဟိုဒီမိုကရေစီအယောင်ဆောင်ထားတဲ့ဒီဗမာလူမျိုးကြီးဝါဒအခြေခံနဲ့ဒီ NLD ပါတီကနေကျင်းထည့်ထားတဲ့ဒီကိုယ်စားလှယ်တွေဒီလိုကိုယ်စားလှယ်မျိုးတွေကအလကားလူတွေနော်ဘာမှဒီကိုယ်စားလှယ်တွေစီးရင်တည်းထည့်စရာမလိုဘူး။ညမလို့ဒီကိုယ်စားလှယ်တွေကရှင်းရှင်းပြောရရင်မရှိလေကောင်းနေပဲ။ပြည်သူတကယ်တော့နော်ကိုစားပြူတာအောက်ခြေအနေပြီးပြည်သူရည်ရွေးချယ်တဲ့ပြည်သူကောင်းဆောင်အစီအမံတွေဒါတွေကဥဆောင်ရပဲ။အဲဒါကြောင့်မလို့နော်ဒါကိုကျွန်တော်ကအဓိကပြောတာ။ပြည်သူကရွေးကောက်တင်ပြတော့မဟုတ်တဲ့လက်နက်ကင်တွေကစကိုင်းကိုအာဏာလုတာပဲဖြစ်တယ်တဲ့။အဲ့ဒါလည်းခင်ဗျားပြောဖို့ကပြည်သူကရွေးကောက်တင်ပြတာမဟုတ်တဲ့လက်နက်ကင်တွေရတယ်။အဲ့ဒီမှာရှိတဲ့ဇကိုင်းမှာရှိတဲ့ဒီနော်ဇကိုင်းဖိုတာမှာပါဝင်တဲ့အဖွဲ့အစည်းတွေက LPDF တွေ Local PDF တွေနော်မြေမြာတကယ်တော့ပြည်သူကိုကာကွယ်နေတဲ့အဖွဲ့အစည်းတွေသူတို့မှမရှိမဲ့ရှိမဲ့တူမင်းနဲ့ခိုင်တိုက်နေရတဲ့အဖွဲ့အစည်းတွေခမားတို့ဘယ်ဒီ NUG ဆိုတဲ့လူတွေခမားတို့ကဘယ်သူမှပြည်သူကရွေးကောက်တာမဟုတ်ဘူးခမားတို့ကလာနော်ဟိုဖွဲ့စည်းလိုက်တဲ့ပကဖဆိုတဲ့အကောင်တွေကလည်းရှင်းပြောရင်တော့ဒါတော့ရင်ကြောတော့အောက်တန်းစားတော့ကလေးကြီးကောင်းနေဒီလိုကောင်းနေရနေပြီးတော့မှနော်စစ်ခွေးရနေပြီးတော့စစ်ထိုးလာတဲ့ဆိုရင်တော့ထွက်ပြေးတယ်ပြီးတော့စစ်ခွေးမရှိတဲ့အချိန်မှာလမ်းပိတ်ပြီးတော့ကလည်းအခွန်ကောက်တယ်ဒါမျိုးတွေလုပ်နေတာအဲ့တော့ပြည်သူရစစ်ခွေးလဲကြောက်လာဒီစကားစလဲကြောက်ကပကဖလဲကြောက်ကဖြစ်နေတာဒီလိုရှိတဲ့အကောင်တွေကိုနော်မြန်မြန်ဖယ်ချဖို့ပါဆိုရင်စစ်ပန်တဲ့ပြည်သူတွေကိုကာကွယ်ပေးနေတဲ့နော်အဖွဲ့အစည်းတွေကစုပေါင်းပြီးတော့ဒီလိုကောင်တွေကိုသူတို့အောက်ကိုတစ္ဆာခံခဲ့ရမယ်ဒါပဲနော်စကိုင်းပြည်လိုရတဲ့စီပူကကိုခုံထွက်ပြီးမီးပုံတွေရောက်တယ်ဒါမှန်တယ်ခင်ဗျားတို့ကစီပူကခုံထွက်ပြီးမီးပုံတွေရောက်တာခင်ဗျားတို့စကားစားနဲ့နော်ဒီပကဖလုပ်တာဒါပဲလေဟုတ်လားစကားစားစီပူနဲ့ကြော်တယ်အ
အဲ့ဒီမှာနော်ခုံထွက်သွားတဲ့လူကပကဖားနေပြီးတော့မီးနဲ့ရှို့တယ်ဒါပဲလေဟုတ်လားဒါပဲခင်ဗျားတို့လုပ်နေတာလေဘာကြောင့်လဲစစ်ထိုးလာတယ်ဗျာစစ်ထိုးလာတဲ့အခါမှာပြည်သူတွေကပြေးရပုံပါတယ်နော်အဲ့တော့ပြေးပုံတဲ့နေရာတွေမှာနော်စစ်ခွေးရတွေစုတ်သွားရင်ခင်ဗျားတို့ပကဖားတွေရောက်လာတယ်ပကဖားလူပေါင်းဝါလာတဲ့စစ်ခွေးရလိုက်အနိုင်ကျင့်တာနဲ့ဒီနှစ်ခုပဲပြည်သူတွေဖြစ်နေတာလေအဲ့တော့ဒီနှစ်ဖွဲ့စလုံးကရှင်းရှင်းပြောရရင်တော့ဒါဗမာပြည်မှာအမတ်တန်စကိုင်းကိုပြာပုံဖြစ်အောင်လုပ်တာအဲ့ဒီအဖွဲ့နှစ်ဖွဲ့ဒီအဖွဲ့နှစ်ဖွဲ့ကိုနော်အများဆုံးရှင်းဖို့ပြပွားပါလဲဆိုရင်တကယ်တော့မြေပြင်မှာတိုက်ပွဲဝင်နေတဲ့နော်ပြည်သူအဖွဲ့အစည်းတွေလက်နက်ကိုင်အဖွဲ့အစည်းတွေတော်လာရေးတပ်တွေကစုပေါင်းပြီးတော့မှခင်ဗျားတို့နော်ဒီလိုဒသိမမှန်တဲ့ဒသိရုပ်ကောင်တွေနော်စကားစဒသိရုပ်တဲ့ခွေးမျိုးတွေနဲ့ဒီအန်ယူဂျီဒသိရုပ်တဲ့ကောင်တွေခွဲကောက်သံသောင်းသားတွေဒီလိုအကောင်မျိုးတွေကိုညံ့ညံ့ဖယ်ရှုပ်ဖယ်ရှားပေးရမယ်ဒါတွေပဲနော်အဲ့တော့အဲ့ဒီမှာရှောက်ပြီးတော့နော်ဟိုရေးဒီရေးရှောက်ရေးလာပါလေအဲ့တော့ဒါကဘာလဲဆိုတော့ဗျာနော်ဖုံးလာတိုင်းပေါ့နော်သူတို့ကမဥ်ဆောင်ဘူးစကိုင်းကိုပြောင်းတင်တဲ့ခါအောင်လုပ်တယ်လုပ်ပြီးတော့နော်မြေပြင်မှာရှိတဲ့ပြည်သူတွေကနေသူတို့ကစူးဖွဲ့ပြီးလုပ်လာတော့လေဒီပေါက်ရခဲ့ရနေနဲ့စာပြီးထိုးနေတယ်ပြီးထားဖို့ကဘာလဲဆိုတော့နော်ခင်ဗျားတို့သတ်ပါဒီပါရေးပြောအောင်နေတယ်နော်ကျွန်တော်လဲအဲ့အဖွဲ့တွေကကျွန်တော်လည်းမသိဘူးတယောက်မှမသိပါဘူးလေကျွန်တော်လည်းအဲ့ဘာဘသူတွေပါဆိုတာမသိဘူးနော်သူတို့ကသူတို့ပြည်သူတွေလွတ်မြောက်ရေးအတွက်လုပ်တာပဲနော်ခင်ဗျားတို့ကဘာလဲဆိုတော့နော်နိုင်ငံရေးမှာခင်ဗျားတို့ရဲ့စန့်ကျင်ဘက်ပြောရင်ဒီကောင်ကသတ်ပါဒီပြောတာပဲရှင်းရှင်းပြောရင်သတ်ပါဒီဘာတွေကနော်တကယ်သတ်ပါဒီ verification ဆိုတာဒါအဆုံးအတွက်မရောက်ဘဲနဲ့အမှန်အကန်တိုင်းနော်ရှုမြင်တဲ့ဝါဒဒါသတ်ပါဒီပဲခင်ဗျားတို့ professional ဆိုပြီးပါတယ်နော်လွတ်လပ်လပ်နဲ့အမြင်တင်ပြလာဒါရှင်းရင်သတ်ပါဒီဆိုတာဒီနော်အင်္ဂလိပ်စကားမှာလည်းပဲသတ်ပါဒီ verification ဆိုတာကအစွန်းတစ်ဖက်ကင်းပြီးတော့မှလွတ်လပ်တဲ့အယူအဆတင်ပြတာဒါကိုခင်ဗျားတို့ NUG တွေ NLD တွေကနေပြီးတော့မှခင်ဗျားတို့လိုရာကိုဆွဲသွင်းပြီးတော့သတ်ပါဒီဆိုတာစကားစားနဲ့ပေါင်းမဲ့အဖွဲ့တွေဘာတွေရှောက်ပြီးခင်ဗျားတို့ကပေါက်ရက်ကဂျင်းနေထဲတာပြည်သူကတော့ဂျင်းထဲလို့ကတော့ဒါအချိန်တက်ကာလတစ်ခုထိပဲရမယ်ရေရှည်တော့မရဘူးရောက်လို့ဒီစကိုင်းဖိုတာမှာရှိတဲ့ပြည်သူအဖွဲ့အစည်းတွေဗမာနိုင်ငံတဟွာမှာဒီရဘကပို့ပြီးရှိလာပါစီလို့ကျွန်တော်ကဆူတောင်းနေထို့အတူပဲစကိုင်းတို့မကွေးတို့ဒီဘကိုးတို့အဲ့ဒီမှာရှိတဲ့အဖွဲ့အစည်းတွေပူပေါင်းပြီးဒီအဲ့ဒီအတိုင်းအမြန်ကောင်စီတွေရနေပြီးစုပေါင်းပြီးတော့မှဗမာပြည်နယ်အစိုးရကိုဖွဲ့စည်းဖို့လိုတယ်အဲ့ဒီဖွဲ့စည်းတဲ့ဗမာပြည်နယ်အစိုးရနဲ့တိုင်းရင်းသားလူမျိုးစုအစိုးရတွေပူပေါင်းပြီးစစ်မှန်တဲ့ဖက်ဒရယ်ဒီမိုကရေစီနိုင်ငံတော်ထူထောင်ဖို့လိုတယ်ဒီလိုလုပ်ဖို့ကလည်းကျွန်တော်တို့ဝိုင်းပြီးတော့မှအားပေးရမယ်နိုင်ငံတကာတွေပြည်လာအောင်ကျွန်တော်တို့ဝိုင်းပြီးတော့နော်ပရိုမိုးလုပ်ပေးရမယ်ဒါလုပ်ပေးဖို့လိုတယ်နော်ဒါကပထမစကိုင်းဖိုတာနဲ့ပတ်သက်လို့ကျွန်တော်အမြင်ကိုပြောတာဖြစ်တယ်နောက်တစ်ချက်ကတော့เนาะဒီ NUG နဲ့ပတ်ဟိုဟာပညာရေးဝန်ကြီးဌာနဒါတော့ဒီအမျိုးသားညီညွတ်ရေးအစိုးရပညာရေးဝန်ကြီးဌာနထပ်ပြီးဂျင်းတဲ့လို့ဥစားထပ်ပြီးဖတ်ပြမယ်ဗျာเนาะသူတို့ရဲ့ဂျင်းစာအဲဒီရက်ကတော့ပြည်တော်စုမြန်မာနိုင်ငံတော်အမျိုးသားညီညွတ်ရေးဝန်ကြီးဌာနအမျိုးသားညီညွတ်ရေးအစိုးရလက်ပညာရေးဝန်ကြီးဌာနတဲ့2023ခုတော်လာရေးကာလအတွင်းမှာတဲ့အခြေခံပညာကဏ္ဍဆိုင်ရာအခြေအနေနဲ့ဆက်လျဉ်း၍လေကျောင်းသားကျောင်းသူတွေမိသားပြည်သူများကိုလည်းအပိပေးတိုက်တွန်းနှိုးဆော်ကြဲ့တယ်ဒါအရှင်တော့မိဘပြည်သူများကိုဂျင်းထဲ့ချက်ပေါ့လေဟုတ်လားကျောင်းသားကျောင်းသူများနဲ့မိဘပြည်သူများကိုဂျင်းထဲ့ချက်နော်အဲ့ဒါနဲ့ပတ်သက်လို့2023မေလ28ရက်မှာထုတ်ပြန်လိုက်တယ်ဗျအဲ့တော့ဘာတွေရေးသားလဲဆိုတော့ပထမဖတ်ပြမယ်မြန်မာနိုင်ငံရဲ့ပညာရေးစနစ်ကြီးတဲ့ပြီးတော့မှကျွန်တော်ဟိုပါပေါ့လေအရင်ဖတ်ပြမယ်ပြီးတော့မှကျွန်တော်အမြင်ဟိုပြန်ပြောမယ်မြန်မာနိုင်ငံရဲ့ပညာရေးစနစ်ဒီလေမတရားအာဏာသိမ်း၍ပြည်သူတို့၏အသက်ခံတာနှင့်ပိုင်ဆိုင်မှုမှန်သမျှဆက်ကမလန့်ချင်းချောက်အကြမ်းဖက်ဖျက်ဆီးနေသည့်စစ်အာဏာရှင်စနစ်လက်အောက်၌ဗက်ဆုံရှုတော်မှအလွန်မင်းရုပ်ဆိုးအကြီးတန်းရုပ်ရင်းပျက်စီးပျက်စင်ကျဆင်းလက်ရှိပါသည်တဲ့ယခုလက်ရှိအကြမ်းဖက်စစ်အာဏာရှင်စနစ်အပြီးတိုင်ကျဆုံးရေးတော်လိုင်းကာလအတွင်းတွင်အကြမ်းဖက်စစ်အာဏာရှင်များသည်၎င်းတို့ဒူးထောက်ဥညွတ်၏လက်ပါစီဝန်ထမ်းများကိုပိုင်ကြောင်းများဘာကအကြောင်းမှာညာပြည်သူကိုချင်းချောင်နှင်းပန်းနှိပ်စက်သူများဖြင့်ကျောင်းနေအရွယ်ကလေးများပြည်သူမိဘများကိုမတရားအကြမ်းဖက်မှုမျိုးစုံကျူးလွန်ရေး၎င်းတို့၏တက်ဆိုးရှိနိုင်ရေးအတွက်လူသားကုန်တိတ်ခါလူအခွင့်ရေးတိတ်ခါကင်းမဲ့သောအရွယ်ချင်းနှိမ့်ချဆိုးသွမ်းပျက်စီးနေသည့်ပညာရေးစနစ်ကိုချင်းချောင်အကြက်ကန်၍အကျင့်ပြတ်ခြားစားမှုများစွာဖြင့်အသက်သွင်းနေပါသည်တဲ့မြန်မာနိုင်ငံ၏အခြေခံပညာရေးကျောင်းလက်ကျောင်းအလက်ခံလေးရှိသည့်ယခုလက်ရှိကာလအတွင်းတွင်အကြမ်းဖက်စစ်အာဏာရှင်လက်ပါစီဝင်သားများနှင့်ကျောင်းများသည်တဲ့လူတိုင်းအကျုံးဝင်အရေအသွေးမီပညာရေးနှင့်
边家六六耍边有困难过，没过必为，奥把头边不免，啊肩盘不免，啊肩边恰上不免过，这段就容易十种边家一生的过，按照嘛判比，啊别不用楼上面是吧？对的，那么对，啊论看到家着边家也对好面的，不好瞧怪目，啊论人家他的不不里个边家也乌不里头边见片，乌不里面木瓦上面耍过的，刚路过脚对，边身间头边见。克里等人家一枪耍兵家兵家里面对联的碰见必看带开清沙兵将面阿爸为元龙就米秀片时间将大面西亚面米巴面后地图面后路马上的潘西内在在片清阿丹教特清的教阿坤亚西瑞金片恰杂木面猪龙的里阿江派四港子料看教用时间的打扰爱教你宝贝不阿来不阿表达来地图面个他们这边北部那里，这边还有恰山的江面、油面、石英湖，你把地图面仔细南沿的，他们旁边北湾那边的，这里面他们北部了吧？噶地没啊，大湖不把我厉害啦。哦，江北是安那些在首县部，俺们从穷人表块多嘛的，地图面人沿沿到北湾面，清朝江北部面嘛，跟路越，路工被砍的边呢，现在来到俺那个北湾面，变来也是南面缺乏的了。苗大人就也说啊，边家有木一在那边那片，这样不问，江派谁讲是料看的把谁讲面，锅盘讲面，八嘎讲面，一单子这么钱面的，这样不问讲，对人头边进家开米皮巴里的，罗皮巴里江巴江都面的，米巴比都面的，米都面，米巴比都面的那片，江派谁安那些是那说，第一站在西欧么谁那么谁那位，啊，苗族啊，比咱家松是一对。江北西安那些面，主张人家看不放心，没丢老辈。内恩一切都不用钱，地主一切都江面人不用钱。南南边啊，南苗苗边，新什么些边家不用钱个，上月家钱边。江北西江西个主张的大江片嘛，永川多兰多兰家办人带多，啰嗦阿爸的嘞。哎，你妈说，都把伊拉老的边家一问一谈那嘞，把这路打，内恩一切都边家本来无的，啊，对嘛，就两嘛拉他嘞。切干皮蛋，切干皮伢也浇面的，哎，大的，喏，皮伢片多难的，内味熬难的，江边谁安那也是的，皮蛋加粗麻皮的，一路不熬麻皮，皮伢也问于他那，牛蛋你就也说啥的，哦，咱这八百路，喏，秋后冬在伢也喏，浇哪里，喏，亲戚朋友，你，谁讲是要干浇的，没得家呢，喏，谁讲是要那八百来浇的，没得家呢，哎，你浇的伢来呗。不比较教你来把没没得教呢没得教你那都按有家比把比他来教我没得哎大卫大你家了切的阿卫没得你思考是要你抓不得呢哎大卫都是中间而已要不是中间也没屁熬哎那都按有家你比我破戏来教我没得哎大家都对哎说呀哎呦就那你别忘没说赢听啊这种病伢也撇大没撇大，大家理解不？喏，理解个，啊，对个，这苦伢不病伢照顾路嘞。谢谢表姐喏，喏，伢那嘞谢谢表姐啦，啥比叫喏，没嘞钱啊，你为俺那对你嘞钱，这小龙娃，喏，你妈说起来人生巴地，玛莎拉巴地，哎，这巴地俺那些是你妈叫喏路啊，交代开了，他妈的，这巴地俺那些是你，那奥马呗叫喏病伢离开呀嘛。哎喽，你县里路嘛，大部分开在高上的，看下路的，哎，有几把戏的美国南路，那摩的走路八位摩的好啦。一路路的在县表到的县下路的，到的县里路嘛，到那也路开啦呗。一路的呀，因为马拉比我马萨拉那天嘛，喏，马萨拉也两岁八地包的，哎，你奥马的边家人开的路的。哎喽，看下的喏，是阿那县里奥马的边家人边。这把的安拉信来奥马的边家边边，喏 ，democracy 说话来奥马的边家边边，要是边边那两把边，提高了边家单人留的要个，现在对抗不起呗，哪得苦，马德拉出哪个，哦，亲人都不来了没？哎，叫他表现啦，看那路 ，N U G 八八的文吉的八位，看那路在里啊，叫他在那对门娃娃屋上，大家都会说叫他真的别急了，喏，在超市站里呗，好啦。看伢过来伢来呗，马上拉奥马比伢顶开了呗，喏。啊，看伢都你的呀，看伢都话咯，你
ခင်ဗျားတို့ဘာဖြစ်လို့အခုနော်ဒီစကားဆောက်တော်လန်လေဘာဖြစ်လို့ခင်ဗျားတို့ရှေ့လေးလုံးမှာပြည်သူတွေကနော်ဒီလိုကြောင်းသားတွေကတော်လန်ခဲ့တယ်လေရှေ့ရှေ့ပြောရင်အတွေးအမြင်အမှန်ကိုသိမြင်လို့တော်လန်လာထို့အတူပဲနော်အခုတော်လန်နေကြတဲ့ဂျီဆက်တွေလူငယ်တွေရှင်းပြောဒီဂျီဆက်လူငယ်တွေရလဲပဲနော်ဒီသိမ့်စိန်ဆိုတာရှိတယ်ဟုတ်လားသိမ့်စိန်ဆိုတာဒါစစ်တပ်ရဲ့အားပေးတဲ့ကြံ့ဖို့ဆိုတာလေထို့အတူပဲဒေါ်အောင်ဆန်းစုကြည်ရဲ့ဒီ NLD ပါတီရှင်းပြောရတော့လေဒီပါတီကလည်းရှိပဲဘဝလူမျိုးကြီးပါလားအခြေခံထားတဲ့ပါတီပဲဒီအောက်မှာပဲပညာသင်ခဲ့တာလေအဲ့လိုပညာသင်ပြီးတော့ဒီစကားစကိုတော်လာနေတဲ့လူငယ်တွေအဲ့တော့ခင်ဗျဘယ်အစိုးရဘယ်ပညာရေးစနစ်အဲ့ဒီအောက်မှာပညာသင်တာမသိတိုင်းမဆိုင်ဘူးခင်ဗျားရဲ့အတွေးခေါ်အယူအဆနဲ့ခင်ဗျားရဲ့နော်စိတ်ဆေးတာပေါ်မူနေတယ်မဟုတ်တာကိုသိတဲ့လူကမဟုတ်တာလုပ်တာကိုခင်ဗျားအမှန်အတိုင်းသိနေတဲ့လူကအမှန်တရားအတွက်တိုက်ပွဲဝင်ပါပဲနော်မဟုတ်တဲ့လူကတော့ခင်ဗျားနော်အမေရိကန်လိုနိုင်ငံမျိုးမှာသွားပြီးတော့စာသင်တယ်အော်ဆိုရလိုဒီမိုကရေစီနိုင်ငံမျိုးမှာသွားစာသင်တယ်သင်ပြီးတော့နော်မဟုတ်တာကလုပ်နေတာပဲလေမတရားမှုအားပေးနေတာပဲမဆိုင်ဘူးနော်ခင်ဗျာဒီမိုကရေစီအစိုးရလက်အောက်မှာပဲတင်းတင်းဒီမိုကရေစီပညာရေးစနစ်အောက်မှာပဲတင်းတင်းနော်စစ်အာဏာရှင်အောက်ကကြောင်းမဲ့တင်းတင်းအဲ့ဒါကနော်အဲ့ဒါဒီအာရှင်းပြောရင်တော့ဒဲကြောင်းမဲ့တင်းတင်းခင်ဗျာပညာတစ်ခုတိုင်တော့ခင်ဗျာတွေးခေါ်စဉ်းစားမှုတစ်ခုတော့ရမယ်ကျွန်တော်တို့ဆိုရင်တော့နော်မဆာလာအောက်မှာပညာတင်ခဲ့တာဒါတင်ခဲ့တယ်ဖက်ဒရယ်စနစ်ဆိုရင်တိုင်းပြည်ကိုဖျက်ဆီးမယ်ရှမ်းပြည်ကခွဲထွက်ဖို့ဖက်ဒရယ်စနစ်ကိုရောက်ဖို့ဒီတောင်စုကြီးကရောက်သေးကြမှာဆိုတော့လက်တလုံးအလိုမှာနေဝင်ရနေပြီးတော့ဒီဗမာဆိုရှင်ဆိုရှင်လေးလမ်းစီပါတီရနေပြီးတော့အာနာသိမ့်နေရတယ်ဒါမျိုးကိုကျွန်တော်ကထက်ခါတလဲလဲတန်ပိုင်းမှာရိုက်သွင်းခံခဲ့ရတာနော်ဒီလိုရိုက်သွင်းခံရတဲ့ဒီလိုကျွန်တော်တို့ဒီ88မျိုးဆက်တရားဒီမဆာလာကိုတော်လာခဲ့တာပဲကျွန်တော်တို့တခြားလုံးကျွန်တော်တို့ကဒီရိုက်သွင်းခံခဲ့ရတာနော်အရင်တော့ဆိုကျွန်တော်တို့ကတက်ကလို့တက်ပြီးဆိုရင် political science ဆိုတာရှိတယ်နိုင်ငံရေးသိပ္ပံမယူမနေရယူပါတယ်တခြားဘာသာကြောင့်ယူမယူနိုင်ငံရေးသိပ္ပံမယူမနေရယူပါလေမအောင်မနေရအောင်ပါလေဒီလိုနိုင်ငံရေးသိပ္ပံမှာလည်းပဲသဘောတရားရေးလမ်းစဉ်ပါတီဒါတွေထပ်ပါတယ်လဲတုတ်သွင်းနေတာဒီလိုရိုက်သွင်းပေမဲ့ကျွန်တော်တို့အတွေးခေါ်ကမှန်တဲ့အတွေးခေါ်ရတဲ့အတွက်နော်ဒီရှေ့လေးလုံးကျွန်တော်ဖြစ်ခဲ့တာထို့အတူပဲအခုတိုက်ပွဲဝင်တဲ့ကလေးတွေလူငယ်တွေကလည်းပဲနော်ဘလို့ပဲဖြစ်ဖြစ်သူတို့အနေနဲ့မှန်တဲ့အတွေးခေါ်ကိုရရှိတဲ့အတွက်ဒီစစ်အာဏာရှင်ကိုတိုက်ပွဲဝင်နေတာအဓိကတော့ဘာလဲဆိုတော့ပညာရေးကလူတယောက်ရဲ့စဉ်းစားစိတ်ကျနိုင်မှုကိုเนาะအဓိကအားပေးတယ်เนาะတွေးခေါ်မှုမြင့်မားလာအောင်အဓိကအားပေးတယ်ဘာမှပညာမတတ်တဲ့လူသာတင်းเนาะဒီစစ်တပ်ကနေပြီးဆွဲသွားလို့ရတယ်ဒါအခုစစ်တပ်မှာရှိတဲ့เนาะရဲဘော်တွေစစ်သားတွေပညာမတတ်တဲ့ကောင်တွေအများစုလေဟုတ်လား၄တန်းမအောင်တဲ့ကောင်တွေ၃တန်းမအောင်တဲ့ကောင်တွေ၂တန်းလောက်ပဲကောင်တဲ့ကောင်တွေလူကောင်တွေကိုခေါ်တယ်เนาะအဲ့မှာပုံစံရိုက်သွင်းပဲပြစ်ဆိုရင်ပြစ်တယ်တတ်ဆိုရင်တတ်တယ်ဒါပဲလေအုံနောက်မရှိရင်လုံချင်တာလုံတာပဲနော်ဒါမှမဟုတ်ကျွန်တော်တို့ကအရင်ကရှစ်လေးလုံးကာလမှာဆိုရင်စင်စိတ်တွင်6တန်းတစ်ဆောက်ကန်စောက်ရမ်းအုပ်ချုပ်ယူတာခွေးလို့လုံတာလေစိတ်တွင်6တန်းတစ်ဆောက်ကန်စောက်ရမ်းအုပ်ချုပ်ခွေးလို့လုံရှစ်လေးလုံးမှာအကုန်လုံးပြစ်တတ်တာလူ3000လောက်ပေးအောင်တတ်တာဒီစိတ်တွင်မိတ်ပေးလို့ပေးတာ6တန်းပဲတတ်တယ်တကယ်တည်း6တန်းမဟုတ်4တန်းပဲတတ်တာတန်းရွှေစောကောင်ဘတတန်းတတ်လဲပဲနော်ဒီလိုအကောင်မျိုးတွေပညာမတတ်ပဲနဲ့နော်ဒီလူမိုက်ရွေးပွဲပါနေနော်ခြေစုံရောက်တဲ့အကောင်မျိုးတွေပညာမတတ်တော့လုံချင်တာလုပ်တယ်ရင်းထဲလို့ရတယ်နော်သူ့အတွင်းတည်းရတယ်ကြောင့်မလို့ပညာတတ်တာမတတ်တာဒီနော်ပညာမတတ်တော့တွေးခေါ်ပြောင်မြင်မှုမရှိဘူးမရှိတဲ့အတွက်နော်ဆွဲဆောင်မှုတွေရတယ်တိမ့်သွင်းလို့ရတယ်ပြစ်ဆိုရင်ပြစ်မယ်တတ်ဆိုရင်တတ်မယ်ဒါမျိုးဖြစ်တာလေကြောင့်မလို့ခင်ဗျားတို့ဒီအန်ယူဂျီကလုပ်တဲ့ပုံစံကဘာလဲဆိုတော့ဒီကျောင်းသားလူငယ်တွေကိုကျောင်းမတက်နဲ့ဆိုတာကခင်ဗျားကျောင်းကတော့အမျိုးမျိုးရှိတယ်ခင်ဗျားတို့ရှိလို့ပြဗမာပြည်မှာရှိတဲ့ကျောင်းသားအားလုံးကိုခင်ဗျားတို့တာဝန်ယူနိုင်လို့လားနော်ကျောက်တာဝန်ယူနိုင်လို့လားခင်ဗျားတို့ပြည်သူအခြေစိုးကြောင့်ဘယ်နဲ့ရောက်ရှိလို့လဲခင်ဗျားတို့လုပ်လိုက်တာဘာလုပ်လိုက်လဲ FOI အရင်လုပ်လိုက်တယ်ပြည်သူငွေတွေကိုလည်းတော်သွားပြီးထွက်ပြေးသွားတယ်ဒါကိုခင်ဗျားတို့ဘာမှမရှိဘူးကျောက်ကောင်းဖို့ယူ education လုပ်လိုက်တယ် data တွေပေါက်တယ်လိုက်ဖမ်းခါရတယ်ဒါမျိုးတွေကြောင့်ဖြစ်နေတာလေနောက်ကျတော့ခင်ဗျားတို့အိမ်တွင်းအခြေပြုလို့ online learning လို့ဘာမှမရှိတဲ့လူတွေကစာဖို့တော့အနိုင်နိုင်ဖြစ်နေတဲ့အချိန်တွေဒီ data ရဖို့အတွက်ရှင်းပြောရင်ဒီစာဖတ်ဖို့အတွက်အရှင်းပြောဗီဒီယိုကြည့်ဖို့ဆိုရင်နည်းတဲ့ဗီဒီယိုမဟုတ်ဘူးဘယ်ရပတ်စံရမှာလဲနော်ဘယ်ရပတ်စံရမှာလဲအမဖြစ်နိုင်တာတွေခင်ဗျားတို့ကပြောပြီးတော့ပြည်သူတွေကိုဒီလိုပဲစကားစအောက်ကကြောင်သွားတယ်ကြောင်သွားတဲ့လူတွေကတော့ဒါက
အမတန်ဒူးတော့အောင်ညခံဖြစ်တာတွေဘာတွေကြောက်ပေါက်တာကြရပြောနေလေခလေးတွေတက်ရှင်တဲ့ကြောင့်တက်ပါသည်နော်တက်ရှင်တဲ့ကြောင့်တက်ပါသည်ဘာမှခင်ဗျားတို့ဒီနိုင်ငံရေးမှာဒီချင်းတဲ့ပြည်သူလူထုတွေကိုမှိုင်းတိုင်နေဖို့မလိုဘူးတွေးခေါ်ညောင်မြင်မှုရှိတဲ့လူကစိတ်ကောင်းရှိတဲ့လူကတော်လာမှာပဲဒါပဲစိတ်ကောင်းတရေမကောင်းတဲ့လူကတော့ခင်ဗျားအမေရိကန်နိုင်ငံမှာမက်ဆာချူးဆက်တက်ကူပဲတက်တဲ့အောက်ဆိုးတက်ကူကဘွဲရတရေမကောင်းတဲ့လူကတရေမကောင်းမှာပဲမဟုတ်တာလုပ်မှာပဲဒါပဲနော်ကမ္ဘာအာနာရှင်တွေမှာတရေမကောင်းတဲ့အောင်ကြီးအများကြီးပဲလေဒီချင်းချင်းမျိုးဝိုင်းတော့ဒီဟိုဟာစီးရီးယားကဘက်ရှာအာဆာသူအင်္ဂလာကနေဘွဲရလာတာလေဟုတ်လားတရေမကောင်းတော့လည်းပြည်သူတွေရှောက်ပြီးတန့်နေတာပဲလေဒါပဲနော်အဲ့တရေကောင်းတဲ့လူနဲ့တရေမကောင်းတဲ့လူကဒါပီဆိုတဲ့ဒီအနောက်နိုင်ငံတွေမှာသွားပြီးပညာသင်ဘူးတာပဲချင်းချင်းမကင်ဂျွန်အောင်ဆိုတဲ့ကောင်တွေကဆွေဆရာမှာသွားပြီးပညာသင်တာလေကင်ဂျွန်အောင်ဆိုတဲ့ကောင်ကသိလားမြောက်ကိုရီးယားကောင်ခင်ဗျာနော်တရေမကောင်းတဲ့ကောင်အမျိုးရုပ်တဲ့ကောင်ကခင်ဗျာဘယ်တိုင်ကမှပြပြပြန်ရသည်နေတရေကတော့ဘယ်တော့မှကောင်းမကောင်းဘူးစိတ်ကောင်းရှိသူကကောင်းပါမယ်ဒါပဲခင်ဗျားတို့ယူဆရမှာရမလို့ခင်ဗျားတို့ပြောတဲ့ဟာကိုကျွန်တော်တစ်ချက်ချင်းပြန်ပြီးဝေဖန်ရဲဆိုရင်ဒီမှာကျွန်တော်တစ်ချက်ကြည့်ပြကြည့်အဲ့တော့ဘာမှမပိုက်တော့ဗျာနော်ဒီစစ်အာဏာရှင်စနစ်မှာဗက်ဆုံရှူဆောင်ရတဲ့အကုန်လုံးနော်ရုပ်ဆိုးအကြီးတန်းပြက်စင်းရုံရင်းပြက်စင်းနေဒါမှန်တယ်လေစစ်ခွေးရလို့လို့ပြက်စီးတာလည်းပါတယ်ခင်ဗျားတို့ကလည်းဒီတော်လာရေးကိုရေးနော်တီတန့်ခိုင်းပြောက်ကောင်ကိုဆွဲဆန်နေလို့ပြည်သူကပို့ပို့ပြီးစိုးနေရတယ်ပါတယ်နော်နှစ်ခုပြည့်နေတာအဲ့တော့တော်လာရေးကာလမှာအကြမ်းဖက်အာဏာရှင်ကဒူးတော့အုံကျွတ်တဲ့လက်ဖားစီဗိုလ်တန်းတွေကိုပိုင်ကြောင်းတွေဘာကကြောင်းတွေချီချီပြောရရင်တော့ဒီနော်ညောင်တော်လိုင်းအစအပိုင်းမှာကအကုန်လုံးညီကျိုးနဲ့ဝိုင်းပြီးပါလာကြတာလေဒါပေမဲ့ခင်ဗျားတို့စီရီယံလုပ်တဲ့ဆရာတွေခင်ဗျားတို့ဘယ်ယောက်တာဝန်ယူလဲခင်ဗျားမြို့မှာကြောင်းဖွင့်ထားတယ်ဟုတ်လားဖွင့်ထားပြီးတော့ခင်ဗျားတို့အန်ယူဂျီတစိတက်ပြီးတော့ဖွင့်လို့မှမရလားခင်ဗျားပြည်သူတွေဘာဖြစ်နေလဲဆိုခင်ဗျားတို့သိဖို့လိုတယ်လေပြည်သူတွေအနေနဲ့ဘလောက်အခက်အခဲရှိနေတယ်ဒါကိုခင်ဗျားတို့သိဖို့လိုတယ်ဒါကိုခင်ဗျားတို့ကအသိနော်လက်မခံမဲနဲ့ခင်ဗျားတို့လုပ်နေတဲ့ပုံစံကရကြောင်းဖွင့်ဖွင့်တဲ့ကြောင်း NUG လက်ရောက်က NUG သတိသွားတက်ဟိုကလာပြီးလေအိမ်မှာချိတ်ပိတ်ရှိသမျှအကုန်လုံးကလေဒုက္ခပဲဒါခင်ဗျားတို့လုံနေတဲ့ပုံစံမျိုးလေဒါတွေကိုခင်ဗျားတို့ကပြည်သူတွေဘလို့အခက်အခဲရှိတယ်ဆိုတာကိုခင်ဗျားတို့ကနားတယ်ဖို့လို့လေနော်ညောင်းလုံတဲ့ပုံစံကဘာလဲဆိုတော့ပြည်သူတွေတကယ်လက်တွေ့ဘာရှိနေကြအောင်နားမလဲပဲခင်ဗျားတို့လုံချင်တဲ့နိုင်ငံကြီးဂျင်းနေကြအောင်ထည့်နေတာဒီနော်အဲ့လိုမျိုးလေအဲ့တော့အခုချိန်မှာတဲ့နော်လူလာစာပညာသင်ယူခွင့်တွေမျက်ွယ်ပြုတယ်ထုတ်ပြန်မှုတွေလုပ်တယ်เนาะအလွန်ခင်းနောက်ကြတဲ့ပညာရေးအတွေးခေါ်တဲ့ဟိုချုပ်ကံမှုအလွန်တင်းကျပ်ထားတဲ့ပုပ္ပိကပညာရေးဥပဒေတဲ့အလွန်ခင်းနောက်ကြတဲ့ပညာရေးအတွေးခေါ်တော့ဘာလို့ဆိုလိုတာလဲခင်ဗျားတို့ပညာရေးအတွေးခေါ်မှာဘလို့ပညာရေးမျိုးခင်ဗျားတို့เนาะကြုံတွေ့ခဲ့ဘူးတယ်ကြောက်ကြုံတွေ့ခဲ့ဘူးလားဗမာပြည်မှာကြုံတွေ့ခဲ့ဘူးလားဗာလဲเนาะလမ်းစဉ်ပါတီအောက်မှာရှိတဲ့တပါတီစနစ်အဲ့ဒီပညာရေးเนาะဘာမစားဘူးငါးနာစားပြီးသင်လားအင်္ဂလိပ်စာသင်ရင်နိုင်ငံခြားကျွန်ဖြစ်တယ်ရောက်လို့ဘာမစားပဲလို့ရမယ်လုပ်တယ်လေခင်ဗျဘာမစားရှိနေမြတ်နော်ဒီ dance အားလို့ technical dance အားလို့ဘာမလို့ပြန်လို့မရလားနိုင်ငံခြားသွားတဲ့ခါမှာလားခိုးရည်လဲနေလို့ဘာမှပြောတာမဆိုတာနိုင်ငံခြားနဲ့ပတ်သက်လို့ဘာမှမသိနော်ဘာမှမသိဘူးနော်မသိပဲနဲ့လုံချင်လာရေးလျှောက်လို့ဒီလိုဖြစ်အောင်လုပ်တဲ့နော်ပညာရေးလေနိုင်ငံတကာနဲ့ရှင်နိုင်တဲ့ပညာရေးမှမဟုတ်တာဒီလိုပညာရေးမျိုးအဲ့ဒီပညာရေးမျိုးတွေပါလေဒါတွေကိုကျွန်တော်တို့ကကြုံခဲ့ပြီးပြီเนาะဟုတ်ပြီနောက်တစ်ခုပါလုပ်တယ်ခင်ဗျားတို့ဗမာလူမျိုးကြီးဝါဒအခြေခံတဲ့ပညာရေး NLD အစိုးရလက်ထက်မှာเนาะဘယ်လောက်ထိတိုင်းသားကျောင်းတွေတိုင်းသားလူမျိုးစုတွေကိုပိုင်ရည်တည်ပြဋ္ဌာန်းခွင့်ဘယ်လောက်ရှိခဲ့လဲဘာမှမရှိဘူးစစ်မှန်တဲ့ Federal Democracy ရောအခြေခံတော့ဘာမှအခြေခံမခံဘူးစီမံတဲ့မာဒီကာချာလီစင်ဟောဗမာပြည်မှာရှိတဲ့လူចောင်းသားတွေသွားမကြီးမာဒီကာချာလီစင်ပါလေဘယ်သူမှမသိဘူးဖက်ဒရယ်မသိဘူးဘာကြောင့်ဒေါက်တာဇော်ဝေစိုးကလည်းသူပဲပြောပြီးပြီလေကျွန်တော်ဖက်ဒရယ်လေးဖက်ဒရယ်ဆိုတာသူမသိဘူးဆိုတာသူကိုယ်တိုင်ပညာရေးဝန်ကြီးလုပ်ပြီးတော့ဖက်ဒရယ်ဆိုတဲ့စနစ်ကနော်ဒီຫນွေဥဒေါ်လာရေးဖြစ်ပါလေသူဖက်ဒရယ်ဆိုတာကြားဘူးလားလေအဲ့တော့ခင်ဗျားတို့အနေနဲ့ကပါလေဆိုတော့ဖက်ဒရယ်လီစင်ကိုလည်းခင်ဗျားတို့မသိဘူးစီမံတဲ့မာဒီကာချာလီစင်ကိုလည်းခင်ဗျားတို့မသိဘူးကမ္ဘာနိုင်ငံတွေအကုန်လုံးကစီမံတဲ့ဖက်ဒရယ်စနစ်ဒီမာဒီကာချာလီစင်တွေကိုအဓိကထားနေတာဒီမိုကရေစီတိုင်းပြည်တွေမှာလည်းအဓိကပညာရေးစနစ်ကစစ်မှန်တဲ့ဖက်ဒရယ်လီစင်စစ်မှန်တဲ့မာဒီကာချာလီစင်ကိုအဓိကထားတယ်လူမျိုးဘာသာပေါင်းစုံလူမျိုးမခွဲခြားဘာသာမခွဲခြားမဲ့တန်းတူညီလို့ပညာသင်ခွင့်မျိုးဒါအဓိကထားတယ်ဒီလိုရှိတဲ့ပညာရေးစနစ်က
ဒါလျင်เนาะဘဝနိုင်ငံရဲ့ဘဝနိုင်ငံမှာရေရေတည်တံ့ခိုင်မဲ့တဲ့ငြိမ်းချမ်းရေးစနစ်ကိုရရှိနိုင်မယ်အဲ့တော့ဒီလိုမရှိဘဲနဲ့ခင်ဗျားတို့လုပ်ခဲ့တဲ့ပုံမှာဘာလဲဆိုတော့အရင်စစ်အာဏာရှင်ကလည်းစစ်တပ်ကနေပြီးတော့ချုပ်ကိုင်လာတာထို့အတူပဲဒီ NLD အပါအဝင်လူမျိုးကြီးဝါဒအခြေခံတဲ့နိုင်ငံရေးသမားတွေကလည်းပဲခင်ဗျားတို့လည်းဗဟိုချုပ်ကိုင်မှုလုပ်ထားတာပဲအဲ့တော့ဗဟိုချုပ်ကိုင်မှုလုပ်တယ်ဆိုတာကအမျိုးမျိုးရဲ့စစ်တပ်ကလုပ်တယ်လို့ခင်ဗျားတို့နိုင်ငံရေးအာဏာရှင်တွေကလည်းပဲဗဟိုချုပ်ကိုင်မှုလုပ်တာဒီလိုဗဟိုချုပ်ကိုင်မှုလုပ်တဲ့စနစ်ကိုပယ်ဖျက်ပြီးတော့မှစစ်မှတဲ့မာဒီကာချာလစ်စင်နဲ့စစ်မှတဲ့ဖက်ဒရယ်လစ်စင်ကိုထူထောင်တဲ့အတွေးအခေါ်တွေအဲ့ဒါကိုအခြေခံတဲ့ပညာရေးစနစ်တာပြင်ခင့်မီတဲ့ပညာရေးစနစ်ဖြစ်မယ်အဲ့တော့ခင်ဗျားတို့ကခင့်နောက်ကျတဲ့ပညာရေးကစကားစကြောင်းမှတက်တဲ့ပညာရေးခင့်နောက်ကျတယ်ပြောတယ်ဒါပေမဲ့စကားစမှာသုံးနေတဲ့ဒီစာအုပ်တွေပဲရှင်းပြောတာအဲ့ test book တွေရတယ်ဘယ်အစိုးရလည်းတော့ပြောပြမယ်နော်နိုင်ငံသားမှာဆိုရင်နော်ဒီဇိုင်းတက်ကနော်လော်ဂျီဆိုပါလားဒီအော်စတြေးလျနိုင်ငံမှာအဲ့ဘာသာရှိတယ်အဲ့ဟာဘာလဲဆိုတော့အတွေးအခေါ်ကိုနော်ပြင်ဆင်ပေးတာခင်ဗျာဒီဇိုင်းလုပ်တာအင်ဂျင်နီယာဒီဇိုင်းပဲလုပ်လို့အထည်ဒီဇိုင်းပဲလုပ်လို့လုပ်ချင်တာလုပ်ကျောင်းသားတယောက်ရဲ့အတွေးအခေါ်ကိုနော်မြင့်မအောင်လုပ်တဲ့ဘာသာရမျိုးဒီလိုဘာသာရမျိုးကဒီဒီမိုကရေစီနိုင်ငံတွေအော်စတြေးလျကာရီကူလာအင်္ဂလန်နယူးဇီလန်နော်ဒီလိုနေရာတွေရှိတယ်ခင်ဗျာတို့ဗမာမှာတခါလာတဲ့ဘာရောက်တင်တယ် physics chemistry math ဒါ history bamis ဒါမျိုးတွေတော့လာဘယ်အစိုးရပြောင်ပြောင်ဒီဘာသာတွေပဲလေနော်တကယ်တကယ်အတွေးခေါ်မျော်မြင်ကိုရှိစေတဲ့ဒီဘာသာရမျိုးတွေကိုခင်ဗျားတို့ဘယ်တော့မှလည်းခင်ဗျားတို့မတိုးချဲ့ဘူးဘာမှလည်းမလုပ်ဘူးဒါပဲခင်ဗျားတို့ကူတာကူတဲ့ခါမှာတော့ဒီပညာဒီစာအုပ်ဒါအတူတူပဲဟုတ်လားဒီစာအုပ်ကခင်ဗျားနော် NLD အစိုးရလက်ထက်မှာတော့ပြည်လူပညာရေးစကားစကားကြောက်တော့စစ်ကြုံပညာရေးဒါပဲလေခင်ဗျာဒီ test book ကဒီ test book ပဲလေခင်ဗျာသုံးနေတဲ့10တန်း test book တွေဘာမှပြောင်းလို့လဲဒါပဲလေဒီဘာမှသာ test book တွေဟိုအားတွေကဒါတွေပဲလေဟုတ်လားဒီ test book တစ်ခုကဒီ NLD အစိုးရလက်ထက်အောက်လက်အောက်မှာဆိုရင်တော့ဒါဟိုပြည်လူပညာရေးစကားစကားအောက်ကြောက်တော့စစ်ကြုံပညာရေးဒါပဲလေခင်ဗျားတို့ကနာမည်ပဲကပြောင်းသွားတာဒီ test book ကဒီ test book ပဲဒီသင်္ကန်းစာဒီသင်္ကန်းစာပဲဘာမှပြောင်းနေတာမဟုတ်ဘူးဒါကိုခင်ဗျားတို့ကနေပြီးတော့မှတော့ဒီစစ်ကြုံပညာရေးဖြစ်တဲ့ဘာဖြစ်တယ်ညာဖြစ်တယ်ပြောအောင်ကခင်ဗျားတို့ကနော်ဘာကွာလို့လဲနော်ရှင်းရှင်းပြောရင် MOE NUG ကနေလုပ်တဲ့ဒီ10တန်း9တန်းစာတွေကျွန်တော်အကုန်လုံးရှိတယ်ဗီဒီယိုအစရှိတယ်ဒါတွေပဲနော်ဒါတွေပဲလုပ်နေတာပဲအဲ့တော့ဘာမှခင်ဗျားစစ်ကြုံပညာရေးတွေဘာတွေကနော်ဟိုရှင်းရှင်းပြောရင်ဒါသူပညာရေးမှာဒါနိုင်ငံကြီးဂျင်းတွေထည့်ပြီးပြောနေတာဗျနော်နိုင်ငံကြီးဂျင်းတွေထည့်ပြောနေတာစစ်ကြုံပညာရေးဖြစ်ဖြစ်တပါတီပညာရေးဖြစ်ဖြစ်အဓိကဘာလဲဆိုတော့ဒါအတွေးကိုဟောင်းလို့နဲ့စနစ်ဒီဘာရောက်လဲစစ်မှန်တဲ့ Federal Reserve နဲ့ Madika Charles ကိုအခြေမခံတဲ့အတွက်ဒါကနော်ဟောင်းလို့နဲ့ပညာရေး Federal Reserve မှာဆိုရင်ဘာရှိမလဲနော်မကရင်ပြည်နယ်တိုင်းသားလူမျိုးတွေသူတို့ဘာသာကိုလည်းသင်ခွင့်ရှိရမယ်ဗမာဘာသာအင်္ဂလိပ်စာသုံးမျိုးခင်ဗျားတို့နော်လုပ်တင်တယ်ဥမာကချင်ပြည်နယ်မှာဆိုရင်ကချင်ကျောင်းသားတွေကချင်ဘာသာမသိမနေရသင်ရမယ်ဗမာဘာသာသင်ရမယ်အင်္ဂလိပ်စာသင်ရမယ်သုံးမျိုးသင်ဖို့လိုတယ်ဘာကြောင့်လဲကို့ဘာသာသင်ခြင်းအားဖြင့်ကို့လူမျိုးရဲ့ဓလေ့ထုံးတမ်းဘာသာစကားကိုကိုကထိမ့်သိမ့်တယ်ဗမာသာသင်ခြင်းရဲ့တခြားတိုင်းသားလူမျိုးတွေနဲ့ဆက်ဆံလို့ရမယ်အင်္ဂလိပ်စာသင်ရရင်နိုင်ငံတကာနဲ့ဆက်ဆံလို့ဒီလိုအချက်၃ချက်နဲ့သင်ဖို့လိုတယ်ဒါမှသာလေခင်ဗျားတို့ကစစ်မှန်တဲ့ Federalism ဖြစ်မှာအဲ့လိုဟာမျိုးခင်ဗျားတို့ကလုပ်ခဲ့ဘူးလားနော် NLD အပါအဝင်ဘယ်သူမှမလုပ်ဘူးနော်တခါလာရင်ဗမာစာပဲဗမာလူပဲသင်တိုင်းလာလူမျိုးတွေသူတို့ဘာသာတွေကမပြောနဲ့အာမပေးဘူးဗမာလိုပဲသင်ဒါမဲ့လုပ်ခဲ့တယ်တကယ်စစ်မှန်တဲ့ Federalism ပါဆိုရင်တိုင်းသားဘာသာကတိုင်းသားတွေကသူသင်ရမယ်ဗမာစာသင်ရမယ်အင်္ဂလိပ်စာနဲ့ပုံမျိုးခင်ဗျားတို့အဓိကစားတယ်ရမယ်ဒါမှစစ်မှန်တဲ့ Federalism ဖြစ်မယ်ကချင်ကျောင်းသားကချင်ဘာသာသင်အင်္ဂလိပ်စာသင်ဗမာစာသင်ကရင်ထို့အတူပဲရခိုင်ထို့အတူပဲဒီလိုတိုင်းသားလူမျိုးတွေကိုပညာရေးဟိုသူတို့ရဲ့ကိုယ်ခွေသူတို့ရဲ့ဟိုယဉ်ကျေးမှုဓလေ့ထုံးစံတွေကိုအားပေးတဲ့နော်စနစ်သားလေးစစ်မှန်တဲ့ Federalism ဖြစ်မယ်ခင်ဗျားတို့ကလုတ်ထားလို့လားခင်ဗျားတို့ကလုတ်ထားတာမဟုတ်ဘူးမလုတ်ထားဘဲနဲ့ခင်ဗျားတို့ကဘဘလိုဖြစ်လို့ခင်ဗျားတို့ကနေပြီးတော့နော်ခင်ဗျားတို့ရဲ့ပညာရေးစနစ်အတွေးခေါ်အမှန်ဟိုဟာခင့်မိပါတယ်ခင်ဗျားတို့ဘာမှပြောနေတာမဟုတ်ဘူးနော်ဒါကျွန်တော်အမြင်ကိုပြောတာအဲ့ဒီခါမှာနော်နောက်တစ်ချက်ကခလေးတငယ်တွေနဲ့အေးချမ်းစွာပညာသင်ကြားနေမှာတည်တဲ့ဘုံကျဲပြစ်ခတ်တိုက်ခိုက်တယ်တဲ့ဟုတ်တယ်နော်စားတော့ချပါပဲပြန်ပါပဲ။ဘာရောက်ပြည်လဲခင်ဗျားတို့ကနေပြီးတော့မှเนาะတကယ်တကယ်လုံခြုံရေးကိုတာဝန်မယူနိုင်ဘဲနဲ့
NUG ရဲ့အုပ်ဆိုးတဲ့နယ်မြေတွေဖြစ်ပါပြီးလွတ်မြောက်တဲ့နယ်မြေတွေခင်ဗျားတို့လုပ်တယ်လေ NUG အစိုးရရဲ့အကြောင်းဖြစ်ပါစေကြေညာတယ်ဟိုကရန်သူအကြောင်းရန်သူကြီးတဲ့နေရာဆိုကျဲမှာပဲအဲ့တော့စကားဆရတယ်လေကာယကံမြောက်ဝင်ပြီးတော့စာတင်ကြောင်းတွေဘုံရဲတဲ့အတွက်သူကကာယကံမြောက်တော့လုပ်တဲ့လူသူလည်းအပြစ်ရှိတယ်ခင်ဗျားတို့ NUG ရာလည်းပဲနော်စကားဆဘုံလာကျဲအောင်ခင်ဗျားတို့ကနေပြူဆွဲလာအဲ့တော့ဒီခလေးစာတင်ကြောင်းတွေကနော်ဒီလိုလုပ်ရင်ဒီခလေးတွေအနေနဲ့အန်ဒီရရှိမယ်ဒီလိုမလုပ်နိုင်ဘူးဆိုခင်ဗျားတို့ကမလုပ်ဘူးကျားတို့ဂုံစားခြင်းလားကျားတို့ဂုံစားခြင်းတဲ့အတွက်နော်ဒီအကြောင်းကိုခင်ဗျားတို့လုပ်ခိုင်းတယ်လုပ်တော့ဟိုကဘုံလာကျဲတယ်ကျွန်တော်ခလေးတွေအလကားပေးတယ်ဒီလိုဖြစ်တာဒီဘာကြောင့်လဲခင်ဗျားတို့နေရာဂျူဒီယောကဲမရှိဘူးနော်စကားစတော့အကျန်းဖြစ်တယ်စကားစအကျန်းဖြစ်မှာကိုခင်ဗျားတို့ပြည့်ရသားနဲ့ခင်ဗျားတို့ကလေခလေးတွေကိုကျုံတွင်းပြီးတော့မှခင်ဗျားတို့နော်ကျားတို့ရဲ့နိုင်ငံရေး policy ဝါဒအောင်မြင်ဖို့ခင်ဗျားတို့ကပြည်သူကိုချနေတာအဲ့တော့ဒီစာတင်ခန်းတွေကျောင်းတွေဘုံရဲတိုက်ခိုက်ခံရတာကစကားစရောခင်ဗျားတို့မှာရောတာဝန်ရှိတယ်နော်အဲ့ဒါပြောပါမှာအဲ့တော့ဒီမှာရှိတဲ့ဟာတွေကကျောင်းတွေမှာတော့ဗျာနော်ဒီစကားစလောက်ခံကျောင်းတွေနော်ဒီကျောင်းသားတွေကျောင်းထဲကဘလောက်ပေးရတယ်ဒါတွေလျှောက်ပြောတာလေအဲအထို့အတူပဲခင်ဗျားတို့ NUG ကလုပ်တဲ့ FOEIN ကိစ္စမှာလည်းပဲနော်ဘတ်ငွေသိမ်းပေါင်းများစွာဟိုဘတ်သွားတယ်လေအဲ့ဒီခါမှာလည်းပြည်သူ့ငွေတွေအများကြီးပါသွားတာဒါနဲ့ပတ်သက်လို့ခင်ဗျားတို့အကုန်လုံးကဒါတွေအကုန်လုံးခင်ဗျားတို့ကမေးလိုက်ပြီဗာမဒီ FOEIN ကိစ္စကြီးဘာကြီးကပြောဘူးအဲ့ပြောတဲ့ပေါင်ပေါင်ဆိုတဲ့ကောင်ကဘာမှကြီးရောက်နေလားမသိဘူးအမှန်တမ်းနော်ဟိုစောင့်မြေကားစရာပုံနေတယ်တင်းတင်းနေလားဒါမျိုးတွေလှုပ်လာနော်အဲ့တော့ဒီဟာမျိုးတွေလှုပ်တဲ့ဟာတွေကနော်ဒီအချင်းပြတ်ချသားတာဒီအချင်းပြတ်ချသားတာကတော့ဒီစကားစမှာရောခင်ဗျားတို့ဘယ်အောင်အကုန်လုံးရှိနေပြီလားနော်အဲ့တော့အချမ်းပဲစစ်အာဏာရှင်စနစ်ပပျောက်ဖို့လိုတယ်အဲ့တော့ပပျောက်တဲ့ခါမှာတော့အချမ်းပဲစစ်အာဏာရှင်စစ်ဖို့ပပျောက်ဖို့လိုတယ်လို့ခင်ဗျားပြောနေတော်လာရင်မှဘယ်လိုခင်ဗျားတို့ကနော်ဟိုဘယ်လိုနီးပြူဟာကောင်းကောင်းနဲ့လုပ်မလဲဒါခင်ဗျားတို့ဘာမလုပ်ဘူးနော်အဲ့တော့ခင်ဗျားတို့ကပါလဲဆိုတော့ဘယ်ကြောင်းကနော်လက်ရောက်ခံပြပါစီအကြောင်းတွေကိုပိုင်အကြောင်းတွေတရားမဝင်ကြောင်းအသိအလင်းထုတ်ပြန်ကြေညာတယ်နော်ဒါတွေပြောတာအဲ့မှာကျွန်တော်ပြောရပါပါလဲဆိုတော့နော်ဗမာနိုင်ငံမှာရှိတဲ့ပညာရေးစနစ်တရားဝင်လားမဝင်လားဆိုတာကကုလသမဂ္ဂကနေ UNESCO ကထုတ်ပြန်ထားတယ်နော် UNESCO ကထုတ်ပြန်ထားတယ်တိုင်းပြည်နိုင်ငံနဲ့ပတ်သက်ဘယ်နိုင်ငံကဘယ်လိုပညာရေးစနစ်တွေရှိတယ်အော်စတြေးလျနိုင်ငံမှာလည်းပဲကျွန်တော်တို့နော် National Office of Overseas Skill Recognition Australia Education International ရနေပြီ Country Education Profile ဆိုတာထုတ်ထားတယ်။ကမ္ဘာနိုင်ငံအားလုံးပေါ့လေဒါဗမာနိုင်ငံအပါအဝင်เนาะအခြေခံပညာတန်ဖိုးဝါကြောင့်ပညာအသက်ကူပညာဒါနဲ့ပတ်သက်လို့ Education Profile တွေထုတ်ထားတယ်။ဒီလို Profile မှာထုတ်ထားတဲ့အကြောင်းတွေနဲ့အကျိုးဝင်တဲ့เนาะအကြောင်းသားမှာသမ ्या ဒါနိုင်ငံတကာမှာအဆင့်เนาะအသိအမှတ်ပြုလာပဲเนาะအသိအမှတ်ပြုလာတခုရှိလာပေါ့လေဟုတ်လား။เนาะဗမာဘွဲရတော့ချို့ငါးအနေနဲ့အထက်တက်လို့ရတဲ့ဘွဲတွေဆိုတော့ချို့ကနော်အော်ဖီးယားဘွဲနဲ့ညီတယ်လို့သတ်မှတ်ချက်ထားတယ်လေဟုတ်လားအဲမဟုတ်လို့တော့ဒီပလိုမာနဲ့ညီတယ်စာတော့ပြည့်နဲ့ညီတယ်ဒါတွေထားတာပဲအဲဒါကတစ်မျိုးပေါ့တို့တော့ခင်ဗျားအင်ဂျင်နီယာလုပ်ခြင်းနဲ့ဆရာဝန်လုပ်ခြင်းနဲ့ဆိုတော့တက်ဆိုင်ရာ profession နဲ့နော် assessment တွေလုပ်ရတယ်အသင်းအဖွဲ့တွေဝင်ရတယ်စာမွေးတွေဖြေရတယ်ဒါတွေရှိတယ်အဲဘာပဲဖြစ်ဖြစ်နော်နိုင်ငံတကာအသိအမှတ်ပြုတယ်ဆိုတာကဗမာဆိုတဲ့ state တစ်ခုကိုနိုင်ငံတကာအသိအမှတ်ပြုတယ်အဲ့တော့ဗမာဆိုတဲ့ state မှာပညာသင်ကြားခဲ့တဲ့ကျောင်းတွေတက္ကသိုလ်တွေကိုလည်းပဲเนาะအသိအမှတ်ပြုခြင်းသည်ဗမာဆိုတဲ့စိတ်ကိုအခြေခံတယ်ခင်ဗျာနိုင်ငံရေးနဲ့မခြေအခြေခံမခံဘူးเนาะမအားလာပဲဖြစ်ဖြစ်စကားဆပဲဖြစ်ဖြစ် NUG ပဲဖြစ်ဖြစ်ဒါကိုအခြေမခံဘူးဗမာဆိုတဲ့စိတ်ကိုအခြေခံပြီးတော့ပဲအဲ့ဒီစိတ်ကနေပြီးတော့မှတရားဝင်တက်ထားတဲ့ကျောင်းပညာကိုအသိအမှတ်ပြုခြင်းဖြစ်တယ်ဒါကနိုင်ငံတကာနဲ့ universal နော်စတန်ဒတ်နဲ့အညီအသိအမှတ်ပြုတာဖြစ်တာ။ရောက်မလို့ခင်ဗျားကစကားစအကြောင်းအားတက်လို့အသိအမှတ်မပြုဘူး။ဒါကခင်ဗျားနိုင်ငံရေးကိုပင်းသွားတာ။နိုင်ငံရေးပင်းသွားတာ။နော်။အဲပညာရေးမှာခင်ဗျားတို့ကနိုင်ငံရေးဘက်ပင်းလို့မရဘူး။အရှိ့အရှိတိုင်းအမှားအမှန်တိုင်းတော့ပါ။ဘာကြောင့်လဲ?ပညာဆိုတာကအတွေးခေါ်ရှိတယ်။အမှားအမှန်ကိုစဉ်းစားဆင့်ကျင်ချင့်ကျင်သုံးသပ်နိုင်ဖို့အဲ့ဒါပညာခေါ်တာ။အဲ့တော့အမှားအမှန်ကိုစဉ်းစားချင့်ကျင်သုံးသပ်နိုင်ပြီးတော့မှမှန်သလားမှားသလားကိုနော်တွေးတော့မှုဒါကပညာရမလို့ဒီပညာမှာဒီเจ้าကတော့ဘယ်ဟိုနိုင်ငံရေးပါတီကဒါကြောင့်မလို့ငါအသိအမှတ်မပြုဒီเจ้าတော့ဘာဖြစ်လို့ဒီလိုမဟုတ်ဘူးဒီเจ้าသားတယောက်ကနေပြီးဒီပညာရဖို့တဲ့ဘယ်လိုပုံစံမျိုးသူသင်ခဲ့လဲသူเนาะဘယ်လောက်ထိတတ်မြတ်ခေါ်လဲဒီတတ်မြတ်မှုကိုအခြေခံပြီးတော့ဘယ်အသိအမှတ်ပြုရင်ဖြစ်တယ်เนาะ
ဒါကြောင့်မလို့ဒီအတိမပြူတာမပြူတာကဒီကြောင့်တည်းလို့ဒါအတိမမပြူရခင်ဗျားပညာရေးကိုခင်ဗျားနော်ဒါရင်းရင်းတဲ့တာပဲနော်ရင်းတဲ့တာပဲရှင်းပြလူခွင့်ရခင်ဗျားချိုးနေတာကျွန်တော်တို့အနေနဲ့က universal human right အနေနဲ့ပါလဲဆိုရင်လူခွင့်ရချိုးနေတဲ့ရှင်းပြီဒါပညာရေးမှာဒါစုဖွဲ့မှုကင်းရှင်းရမယ်ပညာရေးမှာနိုင်ငံရဲ့စုဖွဲ့မှုကင်းရှင်းရမယ်နော်အတင်းအထမအကြက်ခိုင်ချင်းချောင်းမှုတွေနဲ့ကင်းရှင်းရမယ်ကင်းရှင်းပြီးတော့မှနော်လွတ်လပ်စွာရွေးကြောင်းရွေးချယ်ပိုင်ခွင့်ရှိရမယ်ပြည်သူလူထုအနေနဲ့ပြည်သူသားသမီးတွေနော်ဒီမိဘတွေဘယ်เจ้าကိုသူတို့တတ်နိုင်တယ်တတ်နိုင်တဲ့เจ้าကိုတက်ကြပါစီဒါပဲနော်တကယ်ပြည်သူပေါ်စေတနာရှိတယ်ဆိုရင်နော်ပြည်သူတွေလုံးဘာဖြစ်နေတယ်ဆိုတာကိုခင်ဗျားတို့ကနေဒီအမှန်တိုင်းခင်ဗျားကိုပြင်နေရမယ်နားတယ်မှုပေးနိုင်ရမယ်ပြည်သူပေးကိုနားတယ်မှုမပေးနိုင်မယ်နဲ့ငါလုတ်တဲ့เจ้าမှာငါ့ကိုမှလေငါ့ကိုမှ follow လို့ငါ့ follow မလို့လေသူကတော့ဘာဖြစ်ပါလဲပြောတာရှေ့ရှေ့ပြောတာဒီမိုကရေစီလည်းမဟုတ်ဘူးเนาะတကယ်တကယ်ဒီမိုကရေစီတိုင်းပြည်တွေမှာကเนาะဒီရွေးကောက်ပွဲမှာအနိုင်ရတဲ့ပါတီနဲ့เนาะရှုံးသွားတဲ့ပါတီဘယ်တော့မှရံမဖြစ်ဘူးအော်ဆွေရနိုင်ငံမှာเนาะအနိုင်ရတဲ့ပါတီနဲ့ရှုံးသွားတဲ့ပါတီဒါမိတ်ဆွေတွေပဲလေဟုတ်လားအော်ဆွေရအတွက်လုတ်နေတာပဲဒီလိုနားနေတယ်ခင်ဗျားတို့ဘမမှာဘာလုပ်လဲเนาะခင်ဗျားတို့ကဒီရွေးကောက်ပွဲမှာနိုင်ုံရှုံးသွားတဲ့ပါတီကိုလည်းပဲနေကံပြောမှာအသေးဖြစ်တာပြီးခင်ဗျားတို့လုတ်ရတယ်လေ2020မှာယူမှာဆိုရင်လားเนาะဒီကြံဖို့ကရှုံးသွားတယ်ရှုံးသွားတယ်ရှုံးနေတယ်မကသေးဘူးเนาะကြံဖို့ဘာဖြစ်လဲညာဖြစ်မယ်နေကံလှောင်ပြောင်လာတဲ့เนาะပော့စီတင်ရတာလေဒါမလုတ်တင်တာလေဒါမလုတ်တင်တာကြီးခင်ဗျားတို့အများကြီးလုတ်ခဲ့ပြီးအခုလည်းကျွန်တော်တို့ပြောတဲ့ကမ္ဘာဆိုရင်ဒါအတူအယူဆမတူတိုင်းဒီကောင်ကတပ်ပါတီဖြစ်ပါတယ်ဘာညာနေကံဆဲရေးတိုက်ဟွာဒါမျိုးလုတ်တာဘလို့မှခင်ဗျားတို့လုပ်နေတဲ့ပုံစံကဘာလဲဆိုတော့ဒီမိုကရေစီစံချိန်စံညွှန်းနေတယ်မကိုက်ညီဘူးဘလို့ပဲခင်ဗျားတို့ကဒီမိုကရေစီလေးပြောနေပဲခင်ဗျားတို့လုပ်နေပြောနေတဲ့ပုံစံကဒါရှင်းလို့ဒါအာနာရှင်စနစ်လုပ်နေတာပဲ။ရောက်လို့ပညာရေးမှာဆိုရင်နော်ဘလို့မှဒီအာနာရှင်နေစနစ်တွေနော်ဒီလိုဂျင်းတဲ့တာတွေကျွန်တော်တို့ကရှောင်ရှားဖို့လိုတယ်ဒီလိုဂျင်းတဲ့အယူအဆတွေပဲကျွန်တော်တို့ကစန့်ကျင်ဖို့လိုတယ်။ရောက်လို့ပြည်သူသားသမီးတွေခင်ဗျားတို့တက်ရှင်တဲ့အကြောင်းခင်ဗျားတို့တက်လို့ရတယ်ဟုတ်လားတက်ရှင်တဲ့ကြောင်တဲ့ဘယ်ကြောင်တက်ပါလို့ကျွန်တော်တို့ကဒီအမိတ်အာနာပေးဖို့မလိုဘူးခင်ဗျားတို့တက်ရှင်တဲ့ကြောင်တက်သို့တော့တာသမီးတွေကိုနော်အမှားလားအမှန်လားဘာမှားလဲဘာမှန်လဲဆိုတာတော့နော်တွေးခေါ်မှုရှိအောင်တော့ဒါမိဘတွေကသွန်သင်ပေးဖို့လိုတယ်ထို့တူခင်ဗျားတို့တက်နေတဲ့ကြောင်သားတွေအနေနဲ့ကလည်းပဲနော်ဟိုအချိန်အနည်းရခင်ဗျားတို့ကဒီအတန်းဒီပညာတစ်ခုခင်ဗျားတို့ပြီးအောင်တက်ရပေမဲ့ခင်ဗျားတို့အဓိကကတော့မှန်သလားမှန်သလားဆိုတာကိုခင်ဗျားတို့စိတ်ထဲမှာရှိတာပေါ့လို့လေ။နော်ဒါကအဓိကအချက်ပဲ။ဘာကြောင့်လဲဆိုတော့ခင်ဗျားကစိတ်စင်လာရှိမယ်အမှားအမှန်ကိုသိမြင်တဲ့ဆိုရင်မှန်တဲ့ဘက်ကိုခင်ဗျားရည်တည်မှာပဲ။ဒါပဲ။နော်အဲ့ဒါကိုဒါကျွန်တော်ပြောချင်တာ။အဲဒါကြောင့်မလို့ဒီမှာတော့ပြောထားတာကတော့ဘာလဲဆိုတော့နေအိမ်အခြေပြုပညာရေးစနစ်တွေနော်စီအာနာရှင်ကိုဒူးတော့အောင်ရခံပူပေါင်းတာတွေမပြုတ်လို့တော့ဘာပဲဖြစ်ဒီကြောင်းတက်တဲ့ကြောင်းသားတွေကိုတော့ခင်ဗျားတို့ဘာမှဝါပြီးတော့တော့နော်ဒူးတော့အောင်ရခံတာတွေဘာတွေခင်ဗျားတို့နော်သွားပြီးနော်ခင်ဗျားတို့အရာကိုမလုပ်သိဘူးရနော်သူတို့အနေနဲ့ဒီကျောင်းသားမိဘတွေသူတို့ကလေးတွေပညာသင်ဖို့အတွက်သူတို့ဘယ်ကျောင်းကိုတက်နိုင်လဲတက်နိုင်တဲ့ကျောင်းသူထားပါစေလေတက်ပါစေပေါ့နော်ဒါပဲကျွန်တော်တို့ကထားရမယ်ဒါဝမှကျွန်တော်တို့ကနေပြီးဒီကျောင်းတက်တဲ့ကောင်ကတော့ဒါပြည်သူဒေါ်လာရေးဖြက်စီတာဒီလိုကျောင်းတက်တဲ့ကောင်ကဒီစကားစကားကိုဒူးတော့အညံ့ခံတာဒါမျိုးကျွန်တော်တို့ကပြောဖို့မလိုဘူးဒါကဘာလဲဆိုတော့နိုင်ငံရေးနဲ့ပညာရေးကိုသွားပြီးတော့နော်ဒီရောချက်တာမျိုးတွေကလေးတွေကျောင်းသားတွေအနေနဲ့အရေးကြီးတာပါလို့သူတို့ပညာတက်ဖို့အတွက်သူတို့နော်သူတို့တက်နိုင်တဲ့အကြောင်းသူတို့တက်နိုင်တဲ့အကြောင်းတက်ရပါသေး။ဒါကိုကျွန်တော်တို့ကနေပြီးသွားပြီးအပြစ်တင်ဖို့ဝေဖန်နေဖို့နော်ရှုံချနေဖို့ဒါမှမလုပ်ဘူးဒီလိုလှုပ်ချင်းသည်နော်နိုင်ငံရေးကိုနိုင်ငံရေးကိုကိုဩဇာအာဏာရဖို့အတွက်ဒါပြည်သူကိုချနေတာလို့ပဲကျွန်တော်တို့ကယူဆရမှာပဲဖြစ်တယ်။အဲ့တော့ကျွန်တော်တို့ IUIIB ရဲ့ Education Group ကအများကြီးကျွန်တော်လုံးခဲ့ပြီဗျလုံးလို့လဲเนาะဒီငွေကြေးပညာရေးဝန်ကြီးဌာနနဲ့လဲကျွန်တော်ပြန်လာတက်တယ်ဒီအောက်မှာရှိတဲ့ link ဆိုရင်ဒါຫນွေဦးဒေါ်လာရေးအရေးပေါ်ပညာရေးစီစဉ်ဆိုပြီးတော့ဒီ2021အာနာသိမ့်ပြီးကြတဲ့ကျွန်တော်တို့ကနေပြီးเนาะဒီအခြေခံပညာအထက်တန်းစာတွေရောတက္ကသိုလ်ဘာသာရပ်တွေရောအသက်ပိုးပေးကြောင်းပညာတွေရောဒီ website ကျွန်တော်လုံထားပါတယ်เนาะအဲ့မှာဆိုရင်တက်ရှင်တဲ့အကြောင်းဘာသာသင်ပြည်ရဲ့ဘာသာသင်လို့လလဒီ KG ကနေ degree ထိသင်လို့ရအောင်ကျွန်တော်တို့အများကြီးကျွန်တော်လုပ်ထားတယ်ဒါ IUIIB ရဲ့ Education Group ကကျွန်တော်တို့လုပ်ထားတာเนาะဒီတက္ကသိုလ်မှာရှိတဲ့ကျောင်းသားတွေလည်းဒီပညာရေးစနစ်တွေရောဒီဆရာတတ်တဲ့ပညာတွေဒီပညာတက္ကသိုလ်ကျောင်းသားတွေဝယ်ပြီးဖို့တွေကျွန်တော်တို့လက်တွေ့လုပ်ခဲ့တာเนา
ကျွန်တော်တို့အနေနဲ့ဒါလက်တွေ့လောက်တာလုံလို့ရဲ့ဒီအားဒီတက်ကိုကောင်းစီတဲ့ကောင်းတွေကနေပြတ်သားကြောင်တက်ခဲ့တာမျိုးလေအဲ့တော့ဒီလိုရှိတယ်ဗျเนาะအဲ့တော့ခင်ဗျားတို့ကဘလို့ဖြစ်နေလဲဆိုတော့ဒီစီရီယယ်ဆရာတွေကတော့ခင်ဗျားတို့เนาะအများမျိုးငတ်ပြတ်ပြီးတော့ဒုက္ခရောက်နေတာတွေဒီပညာရေးဝန်ကြီးဘာလို့လဲကောင်းစားနေတယ်ဟုတ်လားစာတော့ကြော်ဝါးကလက်သုံးယောက်ထားလိုက်သားကျွန်တော်ရေးလာတာပါလဲဆိုတော့ပညာရေးမှာစီရီယယ်တွေကောင်းစားနေပဲပညာရေးဝန်ကြီးအဲပညာရေးစီဒီအရေးတောင်းစားနေပြီမဲ့တဲ့ပညာရေးဝန်ကြီးကကောင်းစားနေလေရဲ့ MOE NUG ကလူတွေဝိုင်ကလေးဆုပ်လိုက်အမီကလေးဝါလိုက်လက်သုံးချောင်းလေးထောင်းလိုက်ဘိုးတွေနဲ့အာရှိလိုက်ဒါခင်ဗျားလုံနေတာပဲเนาะရောက်လုံနေတာပဲလုံပြီးတော့မှရောက်သားသမီးတွေကိုလည်းပဲကျောင်းကောင်းတွေညာကိုထားတာအမေရိကန်တွေအင်္ဂလန်တွေအဲ့မှာရှိတဲ့ကျောင်းတွေညာကိုထားတာအနောက်ထိုင်းကျောင်းတွေမှာညာကိုထားတာပြီးတော့မှပြည်သူသားမီးကြတော့ဘယ်ရောက်တဲ့လူကစစ်ပြုံပြင်ရာရေးဘာဖြစ်တယ်ညာဖြစ်တယ်ခင်ဗျားကိုပြောနေတာเนาะပြီးတော့ခင်ဗျားတို့ရဲ့ဒီเนาะဒီတွေ့ဦးကျားလို့ NUG ကကြောင်းဆိုတာလည်းဘာမှလက်တွေ့တာနော်နီးစတာမဟုတ်ဘူးတက်ကျင်တဲ့လူကနည်းနည်းပါးပါးရောက်တက်လို့ရမှာဒါကိုခင်ဗျားကိုခုထပ်ပြီးဂျင်းတယ်လားနော်ပြည်သူတွေအကုန်လုံးဒီစီရီယန်တွေငတ်ပြတ်ပြီးတော့မှနော်စားစရာမီးတဲ့အချိန်မှာဒီပညာရေးဘုံကြီးကဘလောက်ကောင်းစားနေလဲဆိုတာဒါဒီမှာပုံကတက်နေတယ်အဲ့တော့ကျားတို့အနေနဲ့ဘာလဲဆိုတော့ပြည်သူတွေနဲ့ဓတိထားပါဆိုတာဒီပညာရေးမှာထပ်ပြီးဂျင်းထပ်ထည့်လာပြန်ပြီနော်အရင်တော်လိုက်ကာလတုန်းကတော့ကျွန်တော်တို့လက်ခံတယ်ဒီဂျင်းလဲကျွန်တော်ကလက်ခံရတယ်လေလက်ခံတော့လောကကျွန်တော်တို့ကအကျိုးနဲ့လာတယ်ဒီလိုလုပ်တဲ့ချိန်မှာခင်ဗျားတို့ကနော်ဒီစစ်ကြုံပညာရေးဘာဖြစ်တယ်ညာမြေခင်ဗျားတို့ကပြောနေတယ်လုပ်နေတဲ့ဒီဝန်ကြီးကိုတည်းကဒီမှာကောင်းစားနေတယ်ဟုတ်လားဒီလိုလုပ်နေတယ်လေအဲ့ခင်ဗျားတို့လုပ်တဲ့ပုံစံကဘာလဲဆိုတော့နော်ဒီတော်လိုက်ကိုအခြေခံပြီးတော့ပဲခင်ဗျားတို့ကြီးပွားအောင်ခင်ဗျားတို့ရပ်တည်နိုင်အောင်ခင်ဗျားတို့နိုင်ငံတကာဝင်စားအောင်လာခင်ဗျားတို့လုပ်နေတာပဲလေဒါတော့ဒီလိုဂျင်းမျိုးကတော့ကျွန်တော်တစ်ခါပဲထည့်ပေါ့နှစ်ခါသုံးခါပါထည့်မနေတော့ဘူးเนาะရောက်လို့ကျွန်တော်တို့အနေနဲ့ပြောရမှာပါလဲဆိုတော့เนาะဒီအခုကြီးကျွန်တော်ပြောပြီးလာပါလဲဆိုရင်เนาะဒီစကိုင်းဖိုတာရောင်းပြောပြီးပြီအဲနောက်တစ်ခါဒီ NUG ပညာရေးဝန်ကြီးဌာနရဲ့ထည့်တဲ့ဂျင်းကိုနောက်တစ်ခါပြည်သူတွေထပ်မမိဖို့အတွက်ကျွန်တော်ကသတိပေးတာပြောပြီးပြီအဲနောက်တစ်ချက်ကပါလဲဆိုတော့เนาะလူကိုလက်အဲ့ပါတက်လာတယ်ဗျာเนาะဒီလူကိုလက်ဆိုတဲ့ကောင်ကနေပြီးဘကိုးရှက်ဘကိုးကိုတွားပြီးတော့မှစစ်ပြေပြေမှာရဲပေါ်နေတဲ့အတူတူကရဲတိုက်ပွဲဝင်နေပါတယ်ဒါမျိုးတွေဒါတက်လာတယ်ကြာနော်အဲ့တော့သူ့မြှောက်ပေးတဲ့လူကများလူကမျိုးလိုက်တန်းတွေကလည်းပြင်ပေးလိုက်တယ်ကြာတကယ်တကယ်ဘယ်သွားလဲဆိုတော့မျိုးဝင်တွင်ကိုလက်သွားတဲ့နေရာကနော်ဒီဘကိုးမဟုတ်ဗျာညီမကြီးနော်သူ့သွားတဲ့နေရာအမှတ်နေစေတယ်လားတောင်ပိုင်းစေတလားတမဟာငါနယ်မြေဒီမှာရှိတာအဲ့မှာရှိတဲ့ Royal Peacock Collar တော်ဝင်ဒေါင်းစစ်ကြောင်းအဲ့စစ်ကြောင်းကအမျိုးသားညီညွတ်ရေးဆိုတာ NUG ကာကွယ်ရေးဝန်ကြီးဌာနကတပ်ဖွဲ့ဖြစ်တယ်နော်အဲ့တော့တမဟာငါနယ်မြေဆိုတာဘောကျော်ဟဲလေတမဟာငါဒီမှာမြေပုံရှိတယ်နော်ဒါ KU Brigade တွေဘက်မှာရှိတယ်ဆိုတာဒါကဘကိုးနော်ဒါစစ်တောင်းမြေဒါဘကိုးဘကိုးနဲ့ကနေရစစ် KU တမဟာနေရှိတယ်တမဟာ3ရှိတယ်တမဟာ5ရှိတယ်အဲ့တော့ဒီကိုလက်သွားတဲ့ဘုရားကျွန်တော်ကတော့ဘယ်သွားကြတာသိရမသိရဒါဘကိုးသွားတဲ့ဆိုတော့ဒီ KNU တမဟာနယ်မြေနဲ့ဆက်နေတဲ့နေရာကိုသူသွားတာဒါပေမဲ့တကယ်တကယ်ထတ်တက်လာတော့သူသွားတာဟာဘာလဲဒီတမဟာငါနယ်တမငါဟာဟာငါနယ်မြေမှာဒီ NUG လက်ဟန်တက်ရှိတယ်နော်အဲ့ Royal Peacock ဆိုတဲ့အဲ့တက်ရှိတယ်အဲ့အဲ့ဒီမှာသူသွားတာအဲ့တော့တမဟာငါကဒုဗိုလ်ချုပ်ကြီးဘောကျော်ဟဲလေသူကကင်ထားတဲ့တက်တကယ်ကိုတိုက်နေတဲ့သူအဲ့တော့သွားရတာပေါ့သူ့နေရာကိုစစ်ခွေးလာမမလာရတာဒါကြောင့်သူသွားတာလေသွားပြီးတော့မှအဲ့လိုသွားပြီးတော့ဂုံစာပြီးတော့ငါတဲ့เนาะဒီရိုက်ထားတဲ့ပုံတွေကိုမှငါတဲ့ဒါပြည်လူကဒီဒွင်ကိုလက်ကနေပြီးတော့တကယ်သူ့ရဲကောင်းကြီးပုံစံကြီးလုပ်ပြီးတော့မှဒါဂုံစာပြီးတော့ဒါဒါအလူဝင်ထက်ကောက်ပါလေဒါလုပ်ဖို့ပဲเนาะအဲ့တော့အဲ့မှာရှိတဲ့သူသွားတဲ့တက်ကပါလဲဆိုတော့အမှတ်နှစ်စေတရာတောင်ပိုင်းစေတရာတမဟာငါနယ်မြေမှာရှိတဲ့ Royal Peace Corps Collan တော်ဝင်ဒေါင်းစစ်ကြောင်းဟာတဲ့အမျိုးသားညီညွတ်ရေးဆိုတာ NUG ကာကွယ်ရေးဝန်ကြီးဌာနလက်အောက်ခံတပ်ဖွဲ့ဖြစ်တယ်တဲ့เนาะအဲ့ဒါကျွန်တော် message ပေးလိုက်တာအဲ့ဒါမှကျွန်တော်ထပ်ပြီးတော့ကျွန်တော်အမြင်ထပ်ထည့်လိုက်တာပေါ့လေတမဟာငါနေမြတ်ဘောကျော်ဟဲရဲ့တက်နော်ဘောကျော်ဟဲရတကယ်တော်လာနေတာဒါကြောင့်မလို့ဒါဝက်နှခမ်းမွေးသွားရည်လားဒါပဲနော်ရောက်မလို့ရုပ်ရှင်ရိုက်တဲ့ဂျင်းထဲတဲ့ပြီးရင်ခွက်ခေါက်ပဲနော်အဲ့ဒါပဲလူအခုကရုပ်ရှင်ရိုက်လို့ရုပ်နေတာလေဟုတ်လားကိုကောင်တကောင်လည်းလုတ်ပြီးလေဒါဩစတြေးလျရောက်နေတာဟုတ်ကဲ့ဒီတော်တဲ့ပဲရောက်တဲ့ပုံစံမျိုးနဲ့နော်အခုဒီကောင်လည်းထလာပြန်ပြီကဒီဩဒီတကယ်တကယ်ကသူအမေရိကပြေးပြီလို့ပြောနေတယ်ဗျာသူမိမနဲ့သူကမဲဆောက်မှာရှိတယ်လို့ပြောတယ်သူကပြောတယ်အမေရိကကိုပြေးပြီလို့ပဲပြောတယ်ပြီးတော့အဲ့လိုဟာနဲ့ကိုကြိုက်အောင်သူကဒီပုံမဲကမြေပြင်မှာရှိတဲ့ပုံစံမျိုးရိုက်လာတကယ်တကယ်မှာအဲ့ပုံကနော်အဟောင်းနဲ့ပြည့်ရင်ဖြစ်မယ်အခုမှတော့ဟုတ်ရမှာမဟုတ်ဘူးဗ
ဘာဖြစ်သူသွားတဲ့တက်ကဘာလဲဆိုတော့တမန်ငါနေမိမှာရှိတဲ့တော်ဝင်ထောင်းစီကြောင်ကိုသွားတာနော်အဲ့ဒါပဲအဲ့ဒါကိုသွားတာကို तू ကထပ်ပြီးတော့မှထပ်ထည့်ပြီးတကယ် तू တရေကောင်းကြီးပုံစံလုပ်နေတာလေရောဒီမှာကြီးလိုက်ရင်ခလာတည်တယ်ဒီဘကိုးဒါဘကိုးဒါ KU တက်မှာနှစ်တုံးနေရှိတယ်လေအာ तू သွားတဲ့ဘကိုးကဒီဟာနဲ့ကတ်တဲ့ဘကိုးပေါ့တကယ်တကယ်တတ်သိရှိကဘကိုးနဲ့ဘကိုးမျိုးကြီးကသွားပါလားဘကိုးမျိုးကြီးကသွားရဲ့တော့ကျွန်တော်ထိုင်ရှိကိုပြင်မယ်နော်ကျွန်တော်ကိုယ်ငယ်အုံဝင်ငယ်သွားပဲနဲ့ကျွန်တော်မှားပါပြီခင်ဗျားလို့ကျွန်တော်ထိုင်ရှိကိုမယ်ခင်ဗျားတတ်သိရှိဘကိုးထီသွားအဲ့ဒါဆိုကျွန်တော်အထင်ကြီးမယ်အခုဒီလောက်ပဲသွားပြီးတော့ဒီတက်မှာ KU တက်မှာနေနေဒါတော့ပဲခင်ဗျားသွားပြီးတော့မှညာဂုံစာမနေနဲ့နော်အဲ့ဒါပြောအဲ့တော့ဒီညကျွန်တော်ပြောမှာကကျွန်တော်နော်ညီကုန်းချောရရင်တော့ဗာလဲဆိုရင်ပထမအဦးဆုံးနော်သခိုင်းပေါ်တာကတကယ်ပြည်သူဒေါ်လာရေးမှာအမတာအရေးကြီးတယ်နော်တကယ်ပြည်သူတွေကနေပြီးစူပါပြီးတကယ်ဒေါ်လာရေးအဖွဲ့အစည်းတွေစူပါပြီးတော့မှအောက်ကနေပြီးအထက်ပြန်သွားတဲ့ပြည်သူအစိုးရမျိုးပေါ်ပေါက်လာဖို့အတွက်အခြေခံကိုစပြီးပေါ်ဆောင်လိုက်တာဒါကိုကျွန်တော်တို့ထောက်ခံအားပေးရမယ်နော်ဒီသခိုင်းပေါ်တာနဲ့ပတ်သက်တဲ့ဝိုင်းပြီးနှောက်ယှက်ဖြည့်စည်းတာတွေကိုကျွန်တော်ဝိုင်းကာဝယ်ဖို့လိုတယ်ထို့အတွက်ခင်ဗျားတို့အနေနဲ့ Facebook တွေ Internet တွေမှာလည်းများများပြီးခင်ဗျားတို့ share ပြီးတော့များ promote လုပ်ပေးဖို့လိုတယ်နိုင်ငံတကာမှာလည်းပဲနိုင်ငံတကာအစိုးရတွေနော်ဒီအမေရိကန်အစိုးရတွေအပါအဝင်ဒီလိုစတင်ပြီးတော့ဗမာနိုင်ငံမှာအကောင့်ဘက်ကိုတိုးတက်လာတာဒီကိုနိုင်ငံတကာသိမြင်အောင်ကျွန်တော်ဝိုင်းလုပ်ပေးဖို့လိုတယ်ဒါကပထမတစ်ချက်နော်ဒုတိယချက်ကတော့ပါလို့ဆိုတော့ NUG ကဂျင်းကိုခင်ဗျားတို့ထပ်လက်မခံနဲ့တော့နော်ပညာရေးမှာဒီနိုင်ငံရေးတွေနဲ့ပတ်သက်လို့နော်လွှမ်းမိုးနေတာတွေနိုင်ငံရေးဂျင်းတွေထဲတာတွေခင်ဗျားတို့ရပ်တန်းရောက်ဖို့လိုတယ်အဓိကတော့ပညာတတ်ပါမယ်ပညာတတ်မှစဉ်းစားနိုင်မယ်စဉ်းစားနိုင်မှမှားလာမှလားပြီးမယ်နော်မှားလာမှလားပြီးမှလည်းပဲနော်မဟုတ်တာမလုပ်တော့ဘူးပညာမတတ်ပဲနဲ့နှစ်သားသုံးသားနဲ့တောင်းတဲ့ကောင်တွေစစ်တပ်ကခေါ်ပြီးတော့ကလည်းပြည့်စုံပြည့်တတ်ဆိုတာဒါအလုပ်တာမျိုးတွေဒါမျိုးကျွန်တော်တို့ကလေးတွေအဖြစ်မခံနိုင်ဘူးဒါကြောင့်လို့ကလေးတွေရဲ့ပညာရေးကိုဘယ်လိုနည်းနဲ့ဖြစ်ကြအောင်မဖြတ်စည်းပါနဲ့နော်ဒါပြောတာဘယ်အကြောင်းပဲတက်တက်ဒါအကြောင်းသားအကြောင်းသားပဲဒီပညာရေးမှာဘယ်လိုမှခင်ဗျားနိုင်ငံရေးအယူအဆတွေထည့်ရမလားနဲ့နောက်ဒီနိုင်ငံတကာအသိအမှတ်ပြုတယ်ဆိုတာလည်းဗမာဆိုတဲ့နော်စိတ်တစ်ခုကိုနိုင်ငံတကာအသိအမှတ်ပြုခြင်းဖြစ်တယ်နော်စစ်အုပ်စုကကြောင်းအောင်တာဖြစ်ဖြစ်စစ်အစိုးရဖြစ်ဖြစ် NUG အစိုးရဖြစ် NLD အစိုးရဖြစ်ဒါနဲ့မဆိုင်ဘူးဗမာဆိုတဲ့စိတ်ကိုအခြေခံတာရမလို့နိုင်ငံသားတန်ယုံတွေဗမာပြည်မှာရှိနေတာလည်းပဲဗမာဆိုတဲ့စိတ်ကိုအသိအမှတ်ပြုတဲ့အနေနဲ့ရှိနေတယ်ပညာရေးနဲ့ထို့အတူပဲဒါပဲကျွန်တော်တို့ဒီမြင်ဖို့လိုတယ်နော်နောက်တစ်ချက်ကလည်းပဲနော်ဟိုပညာရေးဆိုတာဘယ်လိုပဲဆိုတာ universal human right နော်ဘယ်သူမှဆိုပြည်သူမှဆိုသူကြိုက်တဲ့သူထားရှင်တဲ့အကြောင်းထားပါစေဒါကိုဘာမှကျွန်တော်တို့ဝေဖန်နေဖို့ပြစ်တင်နေဖို့ပဲမလုပ်ဘူးနော်နိုင်ငံရေးနဲ့ပညာရေးခင်ဗျားတို့နော်ရောရှက်မှုမရှိဖို့အမှန်တရားရေးကြည့်တယ်ထို့အတူပညာရေးမှာဒီ NUG ကထပ်ပြီးထည့်တဲ့ဂျင်းကိုထပ်မမိဖို့အတွက်ကျွန်တော်အနေနဲ့ဒါတတိပေးရယ်နောက်ဆုံးချက်ကတော့လွေကိုလက်ဆိုတဲ့ကောင်တကယ်ဘယ်မှမသွားမနေအမေရိကသွားပြီးတော့ကတည်နေထွက်နေအဲ့ဒါကိုမှဖုံးလွှမ်းအောင်လုပ်ပြီးတကယ်ဘကိုးရောက်တယ်လေဆိုပုံစံမျိုးလုပ်ပြီးတော့တကယ်ရင်းထည့်တယ်ဆိုတဲ့အကြောင်းကိုပြည်သူတွေတိအောင်ဒီကြောင့်တင်ပြရင်းနဲ့ဒီကုန်းချုပ်ပါလေကျေးဇူးတင်ပါတယ်ခင်ဗျာ